ဒီနေ့ညမှာတော့စာရေးဆရာကြီးရွှေဦးတောင်ရေးသားခဲ့တယ်။အရေးမထွက်တော့ပြီဆိုတဲ့ဖြိုးဝက်စံကျဲဝတ္ထုဇလံလေးကိုအတန်းထွက်ဇလံအဖြစ်တင်ဆက်ပြီးသွားမှာပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ကျွန်တော်တို့ရဲ့ဇလံလေးကိုစတင်လိုက်ရအောင်နော်။ကျွန်တော်ဟာသိပ္ပံကျောင်းသားတစ်ယောက်ဖြစ်ပြီးတော့ကျွန်တော်ရဲ့အမိဟာမောင်လှတင်ဖြစ်ပါတယ်။ကျွန်တော်နဲ့တခမ်းနဲ့အတူနေတဲ့မောင်ထွန်းဦးဆိုတဲ့ရွှေဘူးနေသားကျောင်းသားတစ်ယောက်ရှိပြီးတော့၎င်းမှာကာယပလကောင်းခြင်းညံထက်မြက်ပြီးဖြူစင်တဲ့စိတ်သက်ရှိခြင်းအဆရှိတဲ့ကောင်းမွန်သောအရေးချင်းတွေနဲ့ပြည့်စုံတဲ့သူတစ်ယောက်ဖြစ်ပါတယ်။1930ခုနှစ်မှာကျွန်တော်တို့ဟာကြောင်းမဖွင့်သေးမီရန်ကုန်ကိုအတူပြန်လာကြပြီးမိတ်ဆွေတဦးရဲ့အိမ်မှာတဲခိုပြီးတော့မျိုးရင်းနိုင်လှဲ့ပတ်လျက်ရှိကြစဉ်မှာမောင်ထွန်းဦးဟာကျွန်တော်ကိုရန်ကုန်ဂေဆက်တည်င်းစာမှာပါတဲ့ကြော်ညာတစ်ခုကိုပြသပါတယ်။၎င်းကြော်ညာကတော့ဗလာကောင်းကောင်းတတ်တီကောင်းကောင်းနဲ့တာမယာမရှိသူလောကရဲ့ပညာအကြောင်းကိုအတော်အတန်နားလည်သောလူငယ်တယောက်ကိုလိုရှိသည်။နာမည်ကျော်စော၍ငွေအမြောက်များရဖို့အတွက်စွန့်စားလိုသောစိတ်ရှိရမည်။အကြောင်းဆုံးသိလိုရင်ရန်ကုန်ဂေဆက်သတင်းစာမှတဆင့် Professor Bismarck ထံသို့ရေးသားမေးမြန်းနိုင်သည်။ထိုကဲ့သို့ပါရှိသောကြော်ညာကိုမောင်ထွန်းဦးဟာကျွန်တော်ကိုပြသပြီးတဲ့နောက်မှာ၎င်းအနေဖြင့်ရှောက်ထားလိုတဲ့စိတ်ရှိကြောင်းနဲ့ကျွန်တော်ကိုတိုင်ပင်တဲ့အခါမှာကျွန်တော်ကတော့မိသည့်အလုပ်မျိုးဖြစ်သည်ကိုလည်းမသိကျောင်းဖွင့်တဲ့အခါမှာကျောင်းတက်ရန်လည်းရှိတဲ့အတွက်ကြောင့်မို့မလျှောက်ထားဖို့ကိုဖြက်စီးပြောဆိုရပါတယ်။မောင်ထွန်းဦးဟာထိုကြော်ညာကိုကျွန်တော်အားမေလ31ရက်နေ့မှာပြပြီးတော့ဇွန်လ1ရက်နေ့၌အိမ်မှထွက်သွားလေရ။ကျွန်တော်လည်းအတော်ပင်စိတ်ပူပန်မိပါတယ်။ဇွန်လ4ရက်တိတိုင်အောင်မပေါ်လာပဲရှိနေပါတော့လေ။ချစ်လာစွာသောတငယ်ချင်းဖြစ်တဲ့အတွက်မလာပဲရှိနေခဲ့တော့ကျွန်တော်ဟာရန်ကုန်ဂေဆက်ကြော်ညာပိုင်းမှာဆက်လက်၍ရှာဖွေတဲ့အခါမှာတော့ဇွန်လ5ရက်နေ့၌အထက်ပါကြော်ညာအတိုင်းထက်မှန်၍ပါလာတာကိုတွေ့မြင်ရပါတယ်။ဒီအခါမှာတော့ကျွန်တော်ဟာငွေချင်းရဲ့အကြောင်းကိုသိလို့သာသည်ဖြစ်တဲ့အတွက်ကြော်ညာမှာပါရှိတဲ့လိပ်စာအတိုင်းပဲရှောက်ထားလိုက်တဲ့အခါမှာနောက်တနေ့၌ပင်ပြန်စာတစ်စောင်ရရှိပါတယ်။၎င်းစာမှာ Professor Bismarck ထံမှရေးလိုက်တဲ့စာဖြစ်ပြီးတော့ Wintermian လမ်းကိုစီကော်နာအမိရှိနေအိမ်တို့လူကိုယ်တိုင်လာရောက်စုံစမ်းနိုင်အောင်ပါရှိပါတယ်။သို့ဖြစ်၍လည်းကျွန်တော်ဟာဇွန်လ9ရက်နေ့မနက်10:00အချိန်မှာဝင်းတာမီယာလန်းကိုတွားရောက်ပြီးတော့ကိုစီကော်နာအမီရှိတဲ့နေအိမ်ကိုရှာဖွေတဲ့အခါမှာ၎င်းနေရာဟာအလွန်တရာကြောင်ကျတဲ့နေရာတစ်ခုမှာတည်ရှိတဲ့အိုမင်းနဲ့အိမ်အူကြီးဖြစ်ကြောင်းကိုတွေ့ရှိရပါတယ်။ထိုအိမ်ကြီးဟာကျဲဝန်းလှတဲ့ဝင်းကြီးတဝင်းရဲ့အလယ်မှာတည်ရှိပြီးတော့မြင်မာတဲ့တစ်ပင်ကြီးတို့ဖြင့်ဖုံးအုပ်လျက်ရှိကာအလွန်တရာပင်ခေါင်လှသည်ဟုပြောလို့ရပါတယ်။ဝင်းအတွင်းတို့ဝင်ပြီးတဲ့အခါမှာတော့အစီကံတယောက်နဲ့တွေ့ပြီးတော့၎င်းအစီအခံကပင် Professor Bismarck ရှိတဲ့အခန်းကိုခေါ်သွားပါတော့တယ် Professor ဟာအလွန်တရာကျယ်ပွန်းတဲ့အခန်းကြီးတစ်ခုမှာထိုင်လျက်ရှိပြီးတော့ကျွန်တော်ကိုမြင်တဲ့အခါမှာဝမ်းမြောက်ဝမ်းသာထိုင်ရမှထပြီးလက်ကိုကန်ရမ်း၍နှုတ်ဆက်ပြီးရင်နေရာထိုင်ခင်းချပေးပါတယ် Professor Bismarck မှာဂျာမန်လူမျိုးတစ်ယောက်ဖြစ်ပြီးတော့အသက်50ကျော်အရွယ်ခန့်ရှိပြီဖြစ်ပါတယ်၎င်းရဲ့ရုပ်လက္ခဏာဟာနှဖူးကျယ်ကျယ်နှာခေါင်းအထူးချွန်ပြီးတော့အရှိကငေါလျက်ထွက်နေတဲ့မေးလည်းရှိပါတယ်၎င်း၏ကိုမမူအရွယ်နှင့်မလိုက်အောင်ပင်ကိုင်းကွာခြင်းရှိပြီးတော့မျက်လုံးတို့မှာတော့အထူးသဖြင့်ဆူးရှာနေခြင်းရှိပါတယ်ပရိုဖက်ဆာဟာကျွန်တော်နဲ့တွေ့တာနဲ့တပြိုင်တည်းပဲအခြားစကားတစ်ခွန်းမှမပြောသေးပဲနဲ့၎င်းနှင့်ပြောဆိုရတဲ့စကားများကိုမိသူတဦးတယောက်ကိုမှမပြောပါဟုဂရုတောင်းတဲ့အခါမှာတော့ကျွန်တော်လည်းဂရုပြုလိုက်ရပါတယ်ထို့နောက်မှာတော့ပရိုဖက်ဆာဟာကျွန်တော်ကိုမေးခွန်းများထုတ်ပါတော့တယ်တင်ချာဘက်မှာတော်တော်ဝါသနာပါလားအတော်အတန်တော့ပါပါတယ်ဒါပေမဲ့ထူးထူးချွန်ချွန်တော့မဟုတ်ပါဘူးကျွန်တော်ကဒီလိုပြန်ဖြေလိုက်တဲ့အခါမှာပရိုဖက်ဆာကြီးကနာမည်ကြော်ကြားပြီးတော့သုံးဆွဲလို့မကုန်နိုင်တော့ငွေရမယ်ဆိုရင်အသက်ကိုပင်စွန့်စားနိုင်ရဲ့လားဒီအခါမှာကျွန်တော်ကစွန့်စားရခြင်းမျိုးကိုဝါသနာပါပါတယ်ထို့တော့မှာပရိုဖက်ဆာဟာဤလူပြည်၌လူတို့မျက်စိဖြင့်မမြင်နိုင်မကြားနိုင်တဲ့သတ္တဝါများရှိနေကြောင်းကိုပြောပြပြီးတော့၎င်းတို့ဟာကျွန်တော်တို့နဲ့တလက်မမျှမချားနာတဲ့နေရာမှာရှိနေပေမဲ့လေသူတို့ကကျွန်တော်တို့ကိုမမြင်နိုင်မကြားနိုင်ကျွန်တော်တို့ကလည်းသူတို့ကိုမမြင်နိုင်မကြားနိုင်ရှိနေကြောင်းထို့သူတို့ရဲ့တိုင်းပြည်ကိုရောက်ဖူးသောသူတယောက်မှာအမေရိကန်ပြည်ကိုရှာဖွေတွေ့ရှိခဲ့တဲ့ကိုလံဘက်ကဲ့သို့သောကြော်စောမီပုဂ္ဂိုလ်ဖြစ်မိအပြင်ငွေဆိုသည်မှာလည်းလူသလောက်ပင်ရနိုင်မည်ဖြစ်ကြောင်းနှင့်ထို့သူများနှင့်တွေ့ဝန်သောသူမှာတာမညတတ္တိနှင့်မဖြစ်နိုင်၍အထူးသဖြင့်ရဲဝန်းစွန့်စားသောတဘောမျိုးရှိဖို့လူเจ้าများကိုပြောဆိုပါတော့တယ်ကျွန်တော်မှလည်းမိတို့သောအကြောင်းအကြောင်းမသိတုံ့လှုပ်ထိတ်လန့်သောစိတ်များကဖြစ်ပေါ်လာခဲ့ပါတော့တယ်၎င်းနောက်မှာပရိုဖက်ဆာကဆက်လက်ပြီးတော့ဒီတိုင်းပြည်ကိုသွားရောက်ဖို့နီးလန်းကို
နှစ်ပေါင်းများစွာကျွန်ုပ်စုံစမ်းခဲ့တာအခုတော့အထမြောက်ပြီဒါပေမဲ့ကျွန်ုပ်ကိုယ်တိုင်ကတော့အသက်အရွယ်ကြီးနေပြီဆိုတော့သွားလာနိုင်မှုကခဲရင်းလာတယ်လူငယ်ငယ်ရွယ်ရွယ်ခွန်အားပလာနဲ့ဖြက်လက်ပြီးတော့တတ္တိကောင်းမှဖြစ်နိုင်မှုရှိတယ်ဘယ်နဲ့လဲမောင်ရင်တတ္တိရှိရဲ့လားဒီအခါမှာကျွန်တော်ကဟိုရောက်တဲ့အခါမှာဘာတွေ့ရမလဲဗျဘာတွေ့မယ်လို့တော့ကျုပ်အမှန်မပြောနိုင်ဘူးထူးထူးဆန်းဆန်းတွေ့ရလိမ့်မယ်ဆိုတာတော့ကျုပ်အာမခံပါတယ်ကျွန်တော်တငယ်ချင်းမောင်ထွန်းဦးသွားတာကအဲ့ဒီကိုပဲလားထို့သူကျွန်တော်ကမေးလိုက်တဲ့အခါမှာ professor ဟာမျက်နှာပြက်ပြီးတော့မောင်ထူးဘယ်ကမောင်ထူးလဲ professor ဟာထိုကဲ့သို့မသိဟန်ဆောင်ယူပြန်လဲမေးမြန်းတော့လေကျွန်တော်ကမူမောင်ထွန်းဦးတယောက်ကတော့ professor ရဲ့ကြော်ညာအရ၎င်းထံသွားရောက်၍၎င်းစီခိုင်းရာနေရာကိုထွက်သွားပြီဖြစ်ကြောင်းကိုဧကံမှုချသိနေပါတယ်ထို့ကမှကျွန်တော်ဟာထိုလူကြီးကိုသူယူကြီးတယောက်ဖြစ်တဲ့အတွက်မောင်ထွန်းဦးအားတပ်ဖြတ်လိုက်ကြောင်းနဲ့ပလိတ်ထံတိုင်တန်းရန်တွေးတောပြီးတော့စုံလင်စွာသိရှိစေရန်အတွက်ထပ်လောင်းမေးမြန်းရပါတယ်စုံစုံလင်လင်ပြောစမ်းပါဦးကျွန်တော်ကောင်းကောင်းနားမရှင်းသေးလို့ပါကောင်းပြီလာကျွန်တော်ပြမယ်ထို့သို့ပြော၍ professor ဟာအခန်းတစ်ခန်းအတွင်းကိုကျွန်တော်အားခေါ်သွားတဲ့အခါမှာရင်းအခန်းနိုင်ကစပွဲတစ်ခုကလထိုင်တစ်ခုအပြင်အခန်းရဲ့အလယ်မှာအနံ၄ပေအလျား၆ပေခန့်ရှိတဲ့တစ်သားပေါင်တစ်ခုရှိနေပါတယ်ထို့တစ်သားပေါင်ဟာလျှက်စစ်တက်ကြိုးများဖြင့်ဆက်သွယ်လျက်ရှိပြီးတော့၎င်းပေါင်ကြီးများနဲ့၅ပေခန့်ဝေးတဲ့နေရာ၌မှာတော့ spring တက်၍ထားတဲ့ခုံလေးတစ်ခုရှိပါတယ်စပွဲပေါ်၌ပူအနီရောင်ရှိသောကြက်ပေါင်ဘောလုံးကလေးများကိုတစ်တာငယ်တစ်လုံးဖြင့်ထည့်၍တင်ထားတာကိုတွေ့ရပါတယ်ထို့တစ်သားပေါင်မှာပကြီရုပ်ပုံကားကြီးတကားရဲ့ဘောင်နဲ့တူပေမဲ့လေပကြီရုပ်ပုံမရှိပဲဘောင်ကြီးတက်တက်အလွတ်ဖြစ်နေပြီးတော့ကြေးဝါခလုတ်များဖန်ပြွန်များအဆရှိသူတို့ဟာလေးမျက်နှာတို့မှာအနှံ့အပြားဘောင်တစ်ပတ်လည်းတက်ဆင်ပြီးထားပါတယ်ထို့နောက်မှာ professor ကဒီဘောင်ကိုလှည့်ပတ်ပြီးတည်ချာကြည့်ပါဒါပေမဲ့လက်နဲ့တော့သွားပြီးမထိလိုက်မကင်လိုက်နဲ့ထို့ကဲ့သို့ပြောသဖြင့်ကျွန်တော်လည်းထူဘောင်ကြီးကိုလှည့်ပတ်၍ကြည့်ရမှာတော့ဘောင်ရဲ့တစ်ဖက်မှာအုတ်နေရန်သာရှိပြီးတော့၎င်းအုတ်နေရန်ဟာဘောင်နဲ့15ပေခန့်ဝေးကြောင်းတွေ့ရပါတယ်။ဘောင်ဤအခြားတစ်ဖက်၌မူရခင်ဖော်ပြခဲ့တဲ့ spring တက်ထားသည့်ခုံတစ်ခုံရှိနေပါတယ်။ခုံပေါ်ကတက်ပြီးတော့ဘောင်ထဲကိုတက်တဲ့ခုံလိုက်စမ်းထိုကဲ့သို့ပြောတဲ့အခါမှာကျွန်တော်ဟာစုံဆိုင်လျက်ရှိပြီးတော့ professor ဟာခုံမှတက်၍ဘောင်ထဲကိုခုံဝင်ပြသဖြင့်အခြားဘက်၌၄ဘက်ထောက်လျက်ကျပါတယ်။ဘာခက်လို့လဲကျွန်ုပ်ခုံတယ်လို့ခုံပါမကြောက်ပါနဲ့ဓာတ်ကျိုးမသွေရသေးခင်ဘယ်ကိုမှမရောက်နိုင်ပါဘူးထိုကဲ့သို့ပြောသဖြင့်ကျွန်တော်လဲခုံပေါ်တက်ပြီးတော့ဘောင်အတွင်းကိုခုံဝင်လိုက်တဲ့အခါဘောင်ရဲ့အခြားတစ်ဖက်ကို၅ပေခန့်ရောက်သွားပါတော့တယ်ထို့အခါမှာ professor ဟာကလထိုင်ကိုဘောင်ရဲ့ခုံဘေးမှာခင်းပေးပြီးတော့ကျွန်တော်အားကလထိုင်ပေါ်မှာထိုင်စီရာကျွန်တော်ထိုင်နေသောနေရာမှာဘောင်ရဲ့အတွင်းကိုမမြင်နိုင်ပဲရှေ့နှင့်နောက်ကသာမြင်နိုင်ပါတယ်ထို့သို့ရှိစဉ်ကျွန်တော်မှာအနောက်ဘက်ကိုမျက်နှာမူလျက်ရှိတဲ့အတွက်ပြင်းပေါက်တပေါက်နဲ့လည်းတက်တက်ရှိနေပါတယ်ပရိုဖက်ဆာဟာခလုတ်တစ်ခုကိုနှိပ်လိုက်တဲ့အခါမှာတော့ဘောင်မှာတက်ထားတဲ့ဖန်ပြွန်တွေဟာရဲရဲနီလာပြီးအဝေးမှာဆက်ကြီးဟိမ့်တဲ့အတန်တွေကဲ့သို့တဝီဝီဆိုတဲ့အတန်တို့ဟာမဆဲဘဲနဲ့မြည်လျက်ရှိနေပါတယ်ကျွန်တော်ဟာကလထိုင်မှာထိုင်ပြီးတော့ဘောင်ရှိရာကိုမျှော်ကြည့်နေရကပထမ3မိနစ်ခန့်အတွင်းမှာတော့တစုံတရာအများထူးခြားခြင်းမရှိပဲထိုအချိန်ကျော်လွန်တဲ့အခါတိုင်းကဘောင်ရဲ့အခြားတစ်ဖက်မှာရှိတဲ့နေရာလက်ဟာမောင်အတိဖြစ်လာတာကိုတွေ့ရပါတယ်ထိုကဲ့သို့ကြည့်နေပြီ15မိနစ်ခန့်ကြာတဲ့အခါမှာတော့ professor ဟာတစ်တာမှာထည့်ထားတဲ့ကြက်ပေါင်ဘောလုံးကြီးလေးတွေကိုကောက်ယူပြီးတော့တလုံးကိုဘောင်အတွင်းကိုပြစ်သွင်းလိုက်တဲ့အခါမှာဘောလုံးဟာအမှောင်ထဲကိုတခါတည်းဝင်ရောက်ပျောက်ကွယ်သွားပါတော့တယ်ပြေထူးစမ်းပါလားဗျနောက်ထပ်တလုံးပြစ်သွင်းစမ်းပါဦးမောင်ရင်ကိုယ်တိုင်စမ်းကြည့်ပါလားယော့ဒီမှာဘောလုံးကျွန်တော်လဲထိုင်ရာမှာထပြီးတော့ခုံကလေးနီးကိုသွားပြီးတော့ဘောလုံးတလုံးကိုယူပြီးဘောင်ရဲ့အခြားဘက်မှာရှိတဲ့မောင်မိုက်တဲကိုပြစ်သွင်းလိုက်တဲ့အခါမှာဘောလုံးဟာနိုင်ရန်ကိုထိမှန်လောက်ပြင်မဲ့လေမိဒီကိုမှထိမှန်ခြင်းမရှိပဲတခါတည်းပျောက်သွားပါတော့တယ်ထို့အခါမှာတော့ကျွန်တော်ဟာအန်အောလုံးအားကြီးစွာနဲ့ပါဇက်အဟောင်းသားဖြစ်နေရပါတယ်ပရိုဖက်ဆာဟာဘောလုံးတစ်လုံးကိုယူပြီးတော့ဓာတ်နဲ့ထက်ချံခွဲပြတဲ့အခါမှာဘောလုံးဟာအပြင်မှာအနီရောင်ရှိပြီးတော့အတွင်းမှာတော့အဝါရောင်ရှိတာကိုတွေ့ရပါတယ်ထို့နောက်မှာပရိုဖက်ဆာကပြစ်ဆက်မအောင်တစ်လုံးပြီးတစ်လုံးပြစ်ဆက်မတလုံးတလီလောက်တော့တခုခုနဲ့ဟိုဘက်မှာမှန်ပြီးတော့ဒီဘက်ကိုပြန်ရောက်လာကောင်းပါရဲ့ပြစ်ဆန်ပါဒီအခါမှာကျွန်တော်ကလည်းဘာနဲ့မှန်စရာရှိလို့လဲနိုင်ရန်အပြင်ဟိုဘက်မှာဘာမှရှိတာမှမဟုတ်တာပြောလို့မရဘူးလေပြစ်မှသာပြစ်ဆန်ပါမောင်ရင်ရဲ့
ထို့အခါကျွန်တော်လည်းဘောင်ရှိမှရက်ပြီးတော့ကြက်ပောင်ဘလုံးများကိုတစ်လုံးပြီးတစ်လုံးကောက်ယူပြီးဘောင်ထဲကိုပြစ်သွင်းတဲ့အခါမှာ15လုံးမြပြစ်မိတဲ့အခါမှာတော့နောက်ဆုံးဘလုံးတစ်လုံးဟာဘောင်အတွင်းကနေပြန်ကန်ထွက်လာပြီးကျွန်တော်ရဲ့ခြေထောက်နားမှာကျလာပါတယ်။ထို့ဘလုံးကိုတွေ့ရတဲ့အခါမှာကျွန်တော်ပြစ်သွင်းလိုက်တဲ့ဘလုံးတွေဟာအနီရောင်ဖြစ်ပြီးတော့ပြန်ထွက်လာတဲ့ဘလုံးကတော့အဝါရောင်ဖြစ်နေတာကိုတွေ့ရပါတယ်။ဒီခါမှာ professor ကအားတက်တယ်ရောနဲ့ခွဲကြည့်ဟုပြောတဲ့အတွက်ကြောင့်ကျွန်တော်လည်းဘလုံးကိုဓားနဲ့ခွဲလိုက်တဲ့အခါမှာတော့အတွင်းမှာအနီရောင်ရှိနေတာကိုအံ့ဩစွာပင်တွေ့မြင်ရပါတယ်။ဘလို့ဖြစ်သွားတာလဲဗျ။ပြောင်းပြန်လန့်သွားလို့ပေါ့။ဘလုံးကမကွဲပဲနဲ့ပြောင်းပြန်လန့်တယ်လို့ရှိနိုင်ပါမလားဆရာရဲ့။ဩလောကမှာမောင်ရင်တို့ကြုတ်တို့မဖြစ်နိုင်ဘူးထင်တာတွေကတကယ်ဖြစ်နေတာအများကြီးရှိတယ်။ဟိုပြည်နဲ့ဒီပြည်ကမတူဘူး။ဒါကြောင့်လဲမောင်ရင်ကိုကိုယ်တိုင်သွားပြီးစုံစမ်းစီချင်တာပေါ့။ထို့နောက်မှာ professor ဟာကလုတ်ကိုနှိပ်လိုက်တဲ့အခါမှာတော့ဘောင်ရဲ့အခြားတစ်ဖက်မှာမှောင်မိုက်ခြင်းဟာတဖြည်းဖြည်းပျောက်သွားပြီးတော့အလင်းရောင်ပြန်၍လင်းလာပါတယ်။ဒီအခါမှာကျွန်တော်လဲကျမ်းပေါ်ကဘောင်လုံးတွေကိုတွေ့ရလိမ့်မည်ဟုစိတ်ကမျှော်လင့်ပြီးကြည့်ပင်မဲ့လေ။ယခင်ကပြန်လာခဲ့တဲ့ဘောင်လုံးမှတပါအခြားဘောင်လုံးတစ်လုံးမှမတွေ့ရမမြင်ရပေ။ထို့ကြောင့် professor ကရိတ်မိပြီလား။ဒီဘောင်ဟာတခြားမဟုတ်ဘူး။အခြားသောသတ္တဝါတွေနေတဲ့ပြည်ကိုသွားတဲ့တကားပေါက်ဖြစ်တယ်။ဒီအပေါက်ကနေပြီးတော့ရိတ်ခါအမျိုးမျိုးလက်နက်ကရိယာအမျိုးမျိုးကိုကျွန်ုပ်ကပြစ်သွင်းပြီးပြီကျိုးလက်နှိပ်တက်ပြီးတနက်လိုသလောက်ပစ္စည်းအမျိုးမျိုးကိုကျွန်ုပ်ကပြစ်သွင်းပြီးပြီဒီတော့မောင်ရင်ကစင်စစ်တက်တိကောင်းနေဆိုရင်တော့ခုံပေါ်တက်ပြီးတော့ခုနကခုံတယ်လို့ဘောင်အတွင်းကိုခုံဝင်စီခြင်းနဲ့ခုနကတော့ခလုတ်မနှိပ်ရသေးလို့တခြားအောင်မရောက်ဘူးလေဒီအခန်းထဲမှာပဲကြာတာခလုတ်ကိုနှိပ်ပြီးမှမောင်ရင်ကခုံဝင်မယ်ဆိုရင်တော့ဘောလုံးတွေလိုပဲပေါ့မောင်ရင်လည်းတခြားတိုင်းပြည်ကိုရောက်သွားလိမ့်မယ်ခုံဝင်လိုက်ရင်လူတီနေစရာတခုခုရှိတယ်လို့တော့ကျုပ်ကတရားပေါက်ပြောဝင်နေဗျတခုခုအမာခံမရှိဘဲနဲ့ဒီဘောလုံးဟာဒီဘက်ကိုပြန်ကန်ပြီးမထွက်လာနိုင်ဘူးလေဘောလုံးကပြန်ပြီးကန်ထွက်လာတာကိုထောက်ရင်တော့မောင်ရင်လည်းပြန်လာခြင်းတဲ့အခါမှာခုံပြီးပြန်လာလို့ရတဲ့အကြောင်းရှိပါတယ်ဟိုရောက်တဲ့အခါမှာဘလူဟာမျိုးတွေမြင်ခဲ့တယ်ဆိုတာကိုပြောပြနိုင်လောက်အောင်တည်တည်ချာချာကြည့်ခဲ့ပြီးတော့ကျုပ်ကိုပြန်ပြောပြစမ်းပါအဲ့ဒီခါမှာမောင်ရင်လိုကြော်စောတဲ့လူလောကမှာနှစ်ယောက်မရှိဘူးဆိုတာမှတ်လိုက်။ gain ဘယ်နဲ့လဲ။ဘယ်နဲ့ကြောင့်ခုံပေါ်တက်ပြီးဝင်ရတာတော့ဒီအတိုင်းကြော်ဝင်လို့ရောမရဘူးလား။ရတော့ရပါတယ်။ဒါပေမဲ့ကြော်ဝင်နေတဲ့အတော်အတွင်းမှာဆက်တစ်ခုခုချွတ်ဝင်သွားလို့ရှိရင်မောင်ရင်ကနှစ်ချမ်းဖြစ်သွားမယ်။အဲ့ဒီတော့တက်နိုင်တယ်များလှင်မြန်အောင်ခုံပြီးဝင်တာကအကောင်းဆုံးပဲ။နေပါဦးခင်ဗျ။ကျွန်တော်ပြန်လာတဲ့အခါခုနကဘောလုံးလိုအတွင်းပြင်ပြောင်းပြန်လန့်နေဘယ်လိုလုပ်မလဲ။ဒီလိုတော့လေမဖြစ်တော့ဘူးထင်ပါတယ်သူတူဆန်းဆန်းကြုံတွေ့ခြင်းတဲ့လူဟာနည်းနည်းပပလောက်တော့လေစွန့်စားရတာပေါ့မဟုတ်ဘူးလားဒီခါမှာကျွန်တော်ဟာဤကိစ္စဟာစွန့်စားရခြင်းဆိုပေမဲ့လေ၎င်းပြောသူလူနည်းနည်းပပမဟုတ်ပဲအလွန်အမင်းစွန့်စားရတဲ့ကိစ္စဖြစ်ကြောင်းကိုသိရှိပေမဲ့လေရှစ်လှစွာသောတငင်ချင်းကိုတွေ့လို့စုံစမ်းလို့တဲ့အတွက်စွန့်စားရခြင်းဖြစ်တဲ့အတွက်ကြောင့်မို့လို့ professor နဲ့ငင်းခုန်ခြင်းမပြုတော့ဘဲနဲ့သဘောတူညီမှုရယူလိုက်ပါတယ်ကောင်းပါပြီခလုတ်နှိပ်တော့ကျွန်တော်ခုံဝင်ပါမယ်ဒီခါ professor ဟာလက်ဖွားနှစ်ဖက်ကိုပုတ်ပြီးတော့နေရာကျပြီနေရာကျပြီတေတက်တိကောင်းနေလူပဲဟိုမှာတရက်နှစ်ရက်နေပြီးပြန်လာတော့ကျုပ်ကိုပြန်ပြောပြနော်စိတ်သာချပါဗျာ၎င်းတော့မှာ professor ဟာခလုတ်ကိုနှိပ်လိုက်တဲ့အခါမှာဘောင်ရဲ့အခြားတစ်ဖက်နိုင်အမှောင်ကြီးပေါ်လာပြီးတော့ဖန်ပြွန်များဟာလည်းရဲရဲနေခဲ့ရှိနေပါတယ်ထို့နောက်ကျွန်တော်လည်းခုံမော်ကနေပြီးတော့ဘောင်ကြီးအတွင်းမှာရှိတဲ့တစ်ဖက်ကအမှောင်တိုက်တဲ့သူတဟုန်တို့ခုံဝင်လိုက်ပါတော့တယ်ကျွန်တော်ဟာမှောင်အတိပီးတဲ့နေရာထဲသို့ပြုတ်ကျသွားသလိုခံစားလိုက်ရပြီးဥအသေးများဟာလည်းဂျုံးပြန်၍ဘလုံးဆန်သည့်တိုင်အောင်အနေရခက်လာပါတယ်ကျွန်တော်ခုံပေါ်မှခုံချလိုက်တဲ့အချိန်ဟာအမှောင်ထဲကိုရောက်သွားသည့်အချိန်တိုင်အောင်တစ်စက္ကန့်မှပို၍ကြာမီမရှိပေမဲ့လည်းအချိန်ပေါင်းတစ်ထောင်တည်ခဲ့ပြီးတကယ်သို့လည်းထင်မှတ်ရပြန်ပါတယ်ကျွန်တော်လည်းမြေပေါ်မှလေးဘက်ထောက်လျက်ရှိရာမှထပြီးတော့မိသည့်နေရာကိုရောက်နေကြောင်းကြည့်ရှုတဲ့အခါမှာတော့အောက်ပါအတိုင်းပဲတွေ့မြင်ရပါတယ်ကျွန်တော်ဟာကြောက်ဆောင်ကြီးတစ်ခုပေါ်မှာရောက်နေပြီဖြစ်ပြီးတော့ကျွန်တော်ရဲ့အရှိနိုင်ကလှိုင်းများတစ်ဖြည်းဖြည်းပုတ်ခတ်လျက်ရှိနေတဲ့ပင်လယ်ကမ်းခြေတစ်ခုရှိနေပါတယ်။ကျွန်တော်ရဲ့အနောက်မှာတော့အလွန်တရာနှက်လှစွာတဲ့ကြောက်ကြီးတစ်ခုရှိပါတယ်။ကျွန်တော်ဟာခုံပေါ်မှာရက်ပြီးဘောင်အတွင်းကိုခုံဝင်လိုက်တဲ့အခါမှာအချိန်ပြင်းစွာနဲ့ခုံလိုက်တဲ့အတွက်ထိုကြောက်ကြီးကိုကျော်လွန်လာခဲ့ခြင်းဖြစ်လျာအကဲရစ်များတပေခန့်များလျှော့၍ခုံခဲ့ပါကကြောက်ဆောင်ပေါ်ကိုမရောက်ဘဲကြောက်ထဲသို့ကျသွားသည်သာဖြစ်ပါတယ်။ထို့နောက်မှာတော့လက်ဝဲဘက်ကိုမျောကြည့်လိုက်တဲ့အခါမှာ
ကျောင်းနယ်ပင်လယ်ရဲ့အကြာမှာကြောက်ဆောင်ကြီးတွေဟာမျက်စိမစုံနိုင်အောင်ရှိနေသည်ဖြစ်ပြီးတော့လက်ရာဘက်၌လည်းထိုနီးလကောင်းပင်ကြောက်ဆောင်များသာရှိနေပါတယ်။ဒါပြင်ထူးဆန်းတဲ့အချက်တစ်ခုကတော့ကျွန်တော်တွေ့မြင်ရတဲ့အရာဝတ္ထုများဟာအစိမ့်အနီအဝါအပြားအစရှိသဖြင့်အရောင်အမျိုးမျိုးသောမရှိပဲဓာတ်ပုံမှာတွေ့မြင်ရတဲ့အတိုင်းပြာနှံ့နှံ့အရောင်များသာဖြစ်နေပါတယ်။အပြာရောင်နှင့်အပြာနှုအပြာရင်စသည်တို့ကသာတစ်ခုနှင့်တစ်ခုကွဲပြားခြားနာခြင်းရှိနေတဲ့အတွက်ထိုကဲ့သို့နေရာအရက်တိုင်းဟာတသွေးတရောင်နဲ့တည်ရှိနေခြင်းကိုပြင်ပြီးမိကဲ့သို့အကြောင်းကြောင့်ဖြစ်လေသည်နီးဟုနေကိုမော့ကြည့်တဲ့အခါမှာလဲမိသည့်နေရာ၌အများနေကိုမတွေ့ရပေ။ကောင်းငင်တစ်ခုလုံးဟာပြာနှန်းနှန်းအယောင်သာလင်းဖြစ်နေပါတယ်။၎င်းတော့မှကျွန်တော်လဲခြေရင်းကိုငုံ၍ကြည့်တဲ့အခါမှာတော့ကျွန်တော်ရဲ့ခန္ဓာကိုယ်ဟာအရေးဟာလဲကြောက်ဆောင်ပေါ်မှာမထင်တာကိုတွေ့ရပါတယ်။ဤအချက်ကတော့ထူးဆန်းခြင်းတရက်ပြီတည်းဟုအောက်မိပြီးကျွန်တော်လည်းအချိန်ကိုတိလို့တဲ့အတွက်လက်ပတ်နိုင်ကိုကြည့်လိုက်တဲ့အခါမှာတော့ပထမနိုင်မှာနားမလည်နိုင်အောင်ရှိနေရပါတယ်။အကြောင်းကိုဆိုရတော့နာယီကွက်များဟာပြောင်းပြန်ရှိနေပြီးတော့နာယီလက်တံဟာလည်းလက်ရာရဲ့မလဲဘဲနဲ့ပြောင်းပြန်လည်လျက်ရှိနေပါတယ်။သို့တော်လည်းထိုပြောင်းပြန်ကိုပင်အလိုက်သိမ့်အောင်ကြည့်ရှုတဲ့အခါမှာနာယီပြန်တစ်ချက်ကြော်ကြော်ရှိနေကြောင်းကိုတွေ့ရှိရပါတယ်။ကျွန်တော်ဟာ Professor Bismet ရဲ့အိမ်ကိုမနက်7:00နာရီအချိန်မှာလာခဲ့ကြောင်းသတိရပါတယ်။ထိုကဲ့သို့သတိရတာနဲ့တပြိုင်တည်းပဲကျွန်တော်မှလည်းမိမိနီးနှင်းမြပရော်ဖက်ဆာရဲ့အိမ်ခန်းနှင့်ဝေးဝေးမှမရှိနိုင်တာကိုသိရပါတယ်။ကျွန်တော်မြင်ရတဲ့ကြောက်ဆောင်ပင်လေကြောက်စသည်တို့မှလည်းစိတ်ထဲ၌ထင်နေခြင်းမျှသာဖြစ်သည်ဟုတွေးမိပြီးပရော်ဖက်ဆာဘစ်မန်ဟုအတန်ကုန်ဟိ၍ခေါ်လိုက်ပါတယ်။သူရတွင်လည်းမိသူကမှပြန်၍မထူပေ။ကျွန်ုပ်ဤပဲ့တင်တံပင်လင်ပြန်လာခြင်းမရှိတာကိုသတိပြုမိပါတယ်။၎င်းတော့မှကျွန်တော်ဟာအိမ်မက်မက်ခြင်းဖြစ်လေသလားဟုမျက်စိကိုမှိတ်ထားပြီးမှတဖန်ပြန်၍ဖွင့်ကြည့်တဲ့အခါမှာတော့မိတို့မျှချားနာခြင်းမရှိပဲပင်လယ်ပြင်နဲ့ကြောက်ဆောင်ကိုသာလျှင်မျက်စိတဆုံတွေ့မြင်ရပါတယ်။ထိုချိန်တိုင်းကကျွန်တော်မှအတော်ပင်ထိတ်လန့်ခဲ့ပြီဖြစ်ပါတယ်။ဤဖြစ်သည့်အိမ်မက်လည်းမဟုတ်ယူသွေ၍ထင်မိထင်ရာထင်မှတ်နေခြင်းလည်းမဟုတ်ပဲအကန်စင်စစ်ထူးခြားသောအချင်းရာဖြစ်ပေသည်။ရင်းတို့ဖြစ်လျင်တငယ်ချင်းမောင်ထုံးဦးကိုရှာဖွေအံ့ဟုအကြံပေါ်လာပြီးကျွန်တော်မှညှိုးငယ်စွာရှိနေရမှလုံရှားထကြခြင်းရှိလာခဲ့ပါတော့တယ်။သို့ဖြစ်၍လည်းကျွန်တော်ဟာအနီးပါး၌မောင်ထုံးဦးရောက်ဖူတဲ့အထိမ့်မှတ်များမိကဲ့သို့ကြံနေမနည်းဟုကြည့်ရှုတဲ့အခါမှာအစအနကိုမမြင်ရဘဲ Professor Bismet ပြစ်သွင်းပေးပို့ထားတဲ့ရိတ်ခါများနဲ့အခြားကိရိယာများကိုသာလင်တွေ့မြင်ရပါတယ်။၎င်းတို့မှာဘစ်ကုတ်မုန့်တွေနဲ့ရေဘူးအခြားသောစားတောက်ဆရာများအပြင်လက်နှိပ်တက်မီတစ်ခုကြိုးတစ်ချောင်းဆွေတာအင်းကြီးတစ်ထည်၆လုံးပြူတနက်တက်လက်တို့ဖြစ်ပါတယ်။ကျွန်တော်ဟာကြောက်ဆောက်ပေါ်မှာပြန်ကျဲရှက်ရှိနေတဲ့ထိုပစ္စည်းတွေကိုတနေရာမှာစုပုံထားပြီးအနှဲငယ်ဆာလောင်မုတ်သိပ်လာတဲ့အတွက်ကြောင့်မို့ဘစ်ကုတ်တစ်တာကိုဖွင့်ပြီးပြုတဲ့အခါမှာအံ့အားတင်သွားရပါတော့တယ်။အကြောင်းကတော့တလုံးသောတစ်တာမှာဖွင့်ပြီးဖြစ်နေတဲ့အပြင်ဘစ်ကုတ်တန်းကြော်ကြော်မျှလည်းရော့လျက်ရှိတာကိုတွေ့ရတဲ့အတွက်ဖြစ်ပါတယ်။ထိုအချင်းရာကိုကျွန်တော်တွေ့မြင်ရတဲ့အခါမှာတော့အတော်အတန်ပင်အားတက်လာခဲ့ပါတယ်။ကျွန်တော်ရဲ့တငယ်ချင်းဟာအေကံမုတ်ချဤနေရာကိုရောက်ဖူးရမည်ဖြစ်ပါတယ်။သူရောက်ဖူးခဲ့ရင်အဘဲကြောင့်တွေ့အောင်မရှာနိုင်အံ့ဤဟုအောက်မေ့ပြီးတော့အရှာမထွက်မီမှာဝုန်းဝါအောင်စားမီဟုယိုတပူးကိုဖွင့်ပါတယ်။ကျွန်တော်လည်း၎င်းယိုဘူးများကိုဖွင့်ပြီးလက်တွေကိုရုတ်တရက်ကြည့်လိုက်တဲ့အခါမှာညာဘက်လက်ကိုအသုံးမပြုဘဲဘယ်ဘက်လက်ကိုသာအသုံးပြုပြီးဖွင့်လျက်ရှိကြောင်းကိုတွေ့ရပါတယ်။ထို့ကြောင့်လည်းအနှဲငယ်အံ့ဩမိပြီးတော့ကြောက်ခဲတလုံးကိုရုတ်တရက်ကောက်ယူပြီးတော့ဆန်းသက်ကြည့်တဲ့အခါမှာထိုနည်းအတိုင်းပဲဘယ်ဘက်လက်ကိုသာလည်းအသုံးပြုလျက်ရှိနေတာကိုတွေ့ရတဲ့အတွက်ကျွန်တော်မှာ၎င်းအချိန်တော်တွင်မှာဘယ်တန်တယောက်အဖြစ်သို့ပြောင်းလဲသွားပြီဖြစ်ကြောင်းကိုသိရှိရပါတယ်။ဘယ်လက်နှင့်စားသည်ဖြစ်စေညာလက်နှင့်စားသည်ဖြစ်စေဝုန်းဝါလှင်ပြီးရောဟုအောက်မေ့ပြီးဘစ်ကုတ်မုန့်နှင့်ယိုအနှဲငယ်များကိုစားပြီးနောက်မုတ်တံတန်းကိုလည်းအိတ်ထဲကိုထည့်ပြီးတော့တငယ်ချင်းကိုရှာဖွေရန်ပြင်ဆင်ပါတော့တယ်။ထိုင်နေရာမှထပြီးတော့သွားရန်လမ်းကိုမျှော်ကြည့်တဲ့အခါမှာတော့သွားနိုင်တဲ့အရက်မျက်နှာဟာနှစ်မျက်နှာရှိပါတယ်။အချားနှစ်မျက်နှာကတော့တစ်ဖက်မှာကကြောက်တစ်ဖက်မှာကပင်လယ်စီးတားရှိနေပါတယ်။လို့ဖြစ်တဲ့အတွက်သွားနိုင်တဲ့နှစ်မျက်နှာအနက်မှာမိသည့်ဘက်ကိုလိုက်ရမည်ဟုစဉ်းစားတဲ့အခါမှာလေနှစ်ဖက်စလုံးမှာတိတ်ပြီးခြားနာခြင်းမရှိဘဲတငယ်ချင်းမောင်ထုံးဦးသွားတန်လောက်တဲ့လမ်းတွေသာဖြစ်ပါတယ်။လို့ဖြစ်တဲ့အခါကျွန်တော်လည်းလက်ရဘက်လမ်းကိုလိုက်ပါရန်ဆုံးဖြတ်ပြီးတော့အကယ်၍ထိုနေရာကိုမောင်ထုံးဦးထပ်မံရောက်ရှိလာလျင်လေကျွန်တော်သွားတဲ့ဘက်ကိုသိစီရန်အတွက်စာတစောင်ရေးပြီးထားခဲ့ပါတယ်။သူစာကိုရေးပြီးနောက်ကျွန်တော်ဟာအလွယ်တကူမြင်နိုင်လောက်တဲ့နေရာမှာခဲတလုံးနဲ့ဖြီးပြီးတော့ဆွေတာအင်းကြီးရေဘူးနှင့်၆လုံးမျိုးတနက်ကိုကောက်ယူပြီးတော့လက်ရာဘက်လမ်းအတိုင်းလျှောက်လာခဲ့ပါတယ်။ကျွန်တော်သွားတဲ့လမ်းဟာအလွန်တရာပဲကြမ်းတမ်းလှပါတယ်။စင်စစ်တော့လမ်းဟူ၍ခေါ်ပေမဲ့လမ်းကမရှိပေ
ပြာမွေးမွေးမဲချက်ချောက်ရှိတဲ့ကြောက်ခဲများကသာနင်းကြော်ပြီးတော့တွားရခြင်းဖြစ်ပါတယ်။ထို့သို့တွားရခြင်းဟာခရီးတွင်လှသည်မရှိဘဲနဲ့တနအီမှာနှစ်မိုင်ခွဲခန့်သာလျှင်ရောက်နိုင်ဖို့ရှိပါတယ်။ကြောက်ကြီးနဲ့ပင်လယ်ကြီးအကြားမှာရှိတဲ့ကြောက်ဆောင်များဟာပေ300ခန့်ကျယ်ဝန်းသည်ဖြစ်တဲ့အတွက်အချို့နေရာတို့၌တဖြည်းဖြည်းကျဉ်းမြောင်းသွားပြီးတော့တစ်ခါတရံမှာ10ပေခန့်မျှသာကျန်တော့တဲ့အတွက်လမ်းဆုံးကြည့်တော့မီဟုမှတ်ထင်ရပါတယ်။သို့တော်လည်းကြောက်ဆောင်ဟာတဖန်ပြန်ပြီးကျယ်ဝန်းလာတဲ့အတွက်လမ်းကပိတ်တည်ဟူ၍မရှိဘဲဆက်၍သွားနိုင်မြန်ပါတယ်ထို့ကဲ့သို့ပင်အစဉ်တစိုက်ခရီးနှင်၍လိုက်လာခဲ့ရမှာ၃နိုင်ကျော်ခန့်များသွားမိတဲ့နောက်မှာကျန်းတန်းတဲ့လမ်းဖြစ်တဲ့အတွက်ကြောင့်အတော်အတန်လဲခရီးပန်းပြီးတစ်ခုသောကြောက်သုံးကိုမှီပြီးတော့ကျွန်တော်ဟာခိတနာအုံမီဟုအချံဖြစ်ပါတယ်ကျွန်တော်ခိတနာနေစဉ်အတွင်းမှာစိတ်ရဲ့မောပန်းခြင်းကိုယ်ရဲ့မောပန်းခြင်းတို့ကြောင့်တခဏချင်းမှာပဲအိပ်ပျော်သွားပါတော့တယ်အိပ်ရာမှာနိုးပြီးတော့နာယီကိုကြိလိုက်တဲ့အခါမှာ10နိုင်ထိုးလျက်ရှိနေတဲ့အတွက်ကျွန်တော်လာခဲ့တဲ့အချိန်နဲ့ချင့်ချိန်ပြီးတော့တွက်ချက်လိုက်တဲ့အခါမှာည10နာရီအချိန်ဖြစ်ထိုက်ပေမဲ့လည်းရခင်ကထက်အနည်းငယ်များပို၍မှောင်မှိုက်ခြင်းလည်းမရှိပြာမွေးမွေးအယောင်ဖြင့်သာရှင်းနီတိုင်းထွန်းလင်းလျက်ရှိနေပါတယ်ထိုလင်းရောင်မှာမိသည့်ရက်ကလာသည်ကိုလည်းမသိရပေနေ့အချိန်လည်းနေမထွက်ညအချိန်လည်းလမပေါ်ပဲတညတညွတ်ထဲနဲ့တတမတ်ထဲလင်းလျက်ရှိနေတဲ့အလင်းရောင်ဖြစ်တဲ့အတွက်မိခဲ့သို့သောအလင်းရောင်မျိုးဖြစ်သည့်မိသည့်အရက်မှလာသည်ကိုစဉ်းစားနေမိပါတော့တယ်ကျွန်တော်လည်းဆက်ရွေသွားမိဟုပြုတဲ့အခါမှာငလင်တော်လဲတန်ကဲ့သို့မြည်ဟိန်းနဲ့အတန်ကြီးတစ်ခုကိုရုတ်တရက်ကြားလိုက်ရတဲ့အတွက်အရက်လေးမျက်နှာကိုလှင်မြန်စွာလှည့်ပတ်ပြီးကြည့်မိပါတယ်။ထို့သောရှိစဉ်မှာပင်လယ်ပြင်ရှိရာအရက်ကနေပြီးတော့ရုတ်တရက်ဘူးမှောင်ကြတဲ့ကဲ့သို့မှောင်နှင့်မဲမဲရှိလာတဲ့အတွက်ကျွန်တော်လည်းငားမိုင်ခရီးခန့်မှာတိမ်တိုက်နှင့်တန်တန်တူတဲ့အရာဝတ္ထုကြီးတစ်ခုရှိနေတာကိုဆက်ရွေကြည့်မိပါတယ်။၎င်းမှာအလင်းဝိုင်းဖြစ်ပြီးတော့ထိုအလင်းဝိုင်းကြီးနှစ်ဝိုင်းရဲ့အနီးမှာတဖြည်းဖြည်းအရိပ်များပေါ်လာပါတယ်။ထို့အတော့တွင်မှာရခင်ကတော်လဲတန်ဟာလဲဟိမ့်တီချက်ဟိမ့်လက်ရှိနေပါတယ်ဒီခါမှာကျွန်တော်လဲ6လုံးပြူကိုစစ်စစ်ပါအောင်စုပ်ကင်ပြီးတော့မျက်တောင်မခတ်ပဲမျှော်ကြည့်နေရနဘေးမှာပေါ်လာတဲ့အရေးများဟာအချားမဟုတ်ပဲနဲ့နစ်နာကြီးတစ်ခုရဲ့ပုံတံတန်ဖြစ်ပြီးတော့အလင်းရောင်ဝိုင်းကြီးနှစ်ခုဟာမျက်လုံးကြီးနှလုံးဖြစ်ပါတယ်ထို့ကဲ့သို့စိုက်ရွေးကြည့်နေစဉ်မှာမျက်နာကြီးဟာထင်ရှားသည်ထက်ထင်ရှားလာပြီးတော့နှာခေါင်းပါးစပ်တို့ဖြင့်ပီတစွာမြင်နိုင်သည်ဖြစ်ရာမျက်လုံးတို့မှာလည်းကျွန်တော်အားစိုက်ရွေးကြည့်လျက်ရှိပါတယ်။ထိုမျက်နှာကြီးဟာပထမတော့အဝေးကြီးကနေလာနေတဲ့တံတန်ရှိပင်မဲ့လေတဖြည်းဖြည်းနဲ့ကျွန်တော်နဲ့နီးကပ်တီထက်နီးလာတဲ့အတွက်တမိုင်ခန့်အတွင်းကိုရောက်လာပြီးဟုထင်မှတ်ရပါတယ်။မျက်လုံးဟာလည်းဝင်းဝင်းပြောင်ပြောင်နဲ့ဝိုင်းဝိုင်းဆက်ဆက်ရှိပြီးတော့ကြောက်မက်ဖွယ်ရပင်ဆူဆူဆဆိုင်နဲ့ကျွန်တော်အားကြည့်လျက်ရှိတဲ့အတွက်ကျွန်တော်ဟာယခုထက်နီးကပ်စွာချင်းကပ်လာခဲ့ရင်တော့ဘယ်သူပြေးရမည်ဟုပြေးရန်လမ်းကိုပင်မျှော်ကြည့်မိပါတယ်။သို့တော်လည်းမျက်နှာကြီးဟာပြိုင်နဲ့ပဲရုတ်တရက်ရက်တန့်ပြီးတော့အလင်းရောင်အတွင်းမှာအနက်ရစ်သဖွယ်ပါတဲ့မျက်လုံးကြီးနှလုံးဟာကလေကလေနဲ့ချာချာလေးအောင်လှည့်လိုက်တဲ့အခါမှာကျွန်တော်လည်းမကြည့်ဝန်းတဲ့အတွက်မျက်နှာကိုလက်ဝါးနဲ့ပိတ်ထားလိုက်မိပါတယ်။ထို့နောက်မှာလက်ကိုဖွင့်ရကြည့်တဲ့အခါမှာတော့မျက်လုံးကြီးနှလုံးဟာခြာလပတ်မလဲတော့ဘဲနဲ့ကျွန်တော်အားစူးစိုက်၍ကြည့်နေပြန်ရာကျွန်တော်မှအော်ဟစ်လိုက်တော့မိကဲသူဖြစ်သွားစေတွင်မျက်နှာကြီးနဲ့တကွာမျက်လုံးကြီးများဟာတဖြည်းဖြည်းမှိန်၍သွားပြီးတိမ်တိုက်နှစ်တကွာကွယ်ပြောက်သွားပါတော့တယ်။တော်လဲတဲ့အတန်ကြီးဟာလည်းရက်ဆဲ၍သွားတဲ့အတွက်ပတ်ဝန်းကျင်ဟာစိတ်ငြိမ်စွာရှိနေပါတယ်ထို့သို့ကြွေပြောက်သွားပါတော့လေကျွန်တော်မှကြောက်ရွံ့ထိတ်လန့်ခြင်းမပြေပြောက်နိုင်သေးတဲ့အတွက်တစုံတရာအတန်ပေးရတော့မိမိကိုယ်ကိုအားပေးရရောက်လိမ့်မည်ဟုမျှော်လင့်ပြီးမောင်ထုံးဦးဟေးမောင်ထုံးဦးကြားရင်ထူဟေးထို့ကဲ့သို့အချင်းချင်းအခါခါဟစ်အော်ခေါ်ငင်နေပါတော့လေ၎င်းတော့မှမိသည့်အရမှမသိပဲမောင်လှတင်ဟေးမောင်လှတင်ဟုကျွန်တော်ရဲ့အမိကိုခေါ်လိုက်တန်ကြားတဲ့အတွက်များစွာပင်အံ့ဩမိပါတယ်ကျွန်တော်လည်းကျွန်တော်ရဲ့အမိကိုခေါ်တန်ကြားလိုက်တဲ့အခါမှာအံ့ဩခြင်းထက်ဝမ်းမြောက်ခြင်းကပို၍ဖြစ်လာရပါတယ်ဒါကြောင့်လည်းမောင်ထုံးဦးဟုထက်လောင်း၍ခေါ်လိုက်ပြန်တဲ့အခါမှာထိုအတန်ကလည်းမောင်လှတင်ဟုကျွန်တော်ရဲ့အမိကိုတခွန်းထက်ဆင်း၍ခေါ်ပြန်ပါတယ်၎င်းအတန်မှာမောင်ထုံးဦးရဲ့အတန်စင်စစ်ဖြစ်တာကိုကျွန်တော်ကသိရှိပြီးတော့မိသည့်ဘက်မှလာသည့်အတန်ဖြစ်သည်ဟုမခွဲခြားနိုင်ပဲဖြစ်၍နားဆွင့်ပြီးနေတဲ့အခါမှာကမ်းခြေကိုလှိုင်းပုတ်ခတ်တဲ့အတန်မှတပါအချားအတန်ကိုမကြားရပဲနဲ့ငြိမ်သက်စွာရှိနေပြန်ပါတယ်ကျွန်တော်ဟာကြောက်တုံးတုံးပေါ်မှာထိုင်ပြီးတော့အတန်လာရအရက်ကိုတွေးတော်လျက်ရှိစဉ်ပါပဲရခင်ကမြင်လိုက်ရတဲ့မျက်နှာကြီးကိုသတိရပြီးတော့ကျွန်တော်ရဲ့တငယ်ချင်းဟာထိုကဲ့သို့သောလူမျိုးကြီးလက်အတွင်ကိုရောက်နေချီးပြီလို့ဟုတွေးတော်မိတဲ့အတွက်တည်ငြိမ်စွာထိုင်ရမနေနိုင်ပဲနဲ့ရုတ်တရက်ထမိပြန်ပါတယ်၎င်းနောက်မှာကျွန်တော်လဲရင်းအတန်ဟာကြောက်ဆောင်ရဲ့အနောက်မှာလာတဲ့အတန်ဖြစ်လိမ့်မည်ဟုတွေးတော်ပြီး၎င်းကြောက်ဆောင်တို့ကိုကြော်လွန်ပြီးတက်အံ့ဟုဆုံးဖြတ်ချက်ချလိုက်ပါတယ်။ထို့နောက်မှာကြောက်ဆောင်တွေကိုကြော်တက်ရန်အတွက်နေရာကောင်းကိုရှာဖွေရပါတော့တယ်။
ကျွန်တော်ရဲ့အနောက်ကကြောက်ဆောင်တွေဟာအမြင့်ပေ20ခန့်ရှိပြီးတော့မတ်ဆောက်စွာရှိနေတဲ့အတွက်ခြေချရန်နေရာကိုပင်မတွေ့နိုင်ပဲတညီတညာတဲ့ချောမွေစွာရှိနေပါတယ်။ခုနောက်မှာတော့အခြားသောနေရာများထက်ကြမ်းတမ်းပြီးတော့အဆွန်များထွက်နေတဲ့နေရာတစ်ခုကိုတွေ့ရတဲ့အတွက်ကျွန်တော်လည်းကြောက်ဆွန်းများကိုတွေ့ပြီးတော့တက်ပါတော့တယ်။ကြောက်ဆောင်ဘုံကိုရောက်တာနဲ့တပြိုင်နက်ပဲကျွန်တော်ဟာခြေပစ်လက်ပစ်ဖြစ်နေပြီးတော့9မိနစ်ခန့်နားနေပြီးမှတဖန်ထပြီးတော့တငယ်ချင်းရဲ့အမိကိုခေါ်ပြန်လိုက်တာဒီကဟိဒီကဟူပြန်ထူတာကိုကြားရပါတယ်။ထိုအတန်ဟာပထမကြားရတဲ့အတန်ထက်အနည်းငယ်ပို၍ကျေလောင်နေတဲ့အတွက်ကျွန်တော်ဟာလမ်းလွဲကိုမရောက်ဘဲနဲ့လမ်းမှန်ကိုရောက်နေသည့်အကြောင်းကိုလည်းသိရှိရပါတယ်။ကြောက်ဆောင်ကြီးများမှမူကျွန်တော်ရောက်နေတဲ့အရက်မှာပြန်ပြူးကြီးညာစွာနဲ့ရှိနေတာကိုတွေ့ရပါတယ်။၎င်းနောက်ကျွန်တော်ကဘဲကလည်းဟိဟူဟိအော်ပြန်တဲ့အခါမှာမောင်ထုံးဦးဤအတန်ကဒီကဟိတွင်းနေကဟူပြန်၍ထူတာကိုကြားရပါတယ်။ဒီခါမှာကျွန်တော်လည်းအရက်လေးမျက်နှာကိုညှော်ကြည့်ပေမဲ့လေမိသည့်အတွင်းကိုမှမမြင်နိုင်ပဲရှိနေပါတယ်။သို့ပေမဲ့လည်းအတန်ဟာကျွန်တော်ရဲ့လက်ဝဲဘက်မှလာချောင်းကိုတိရတဲ့အတွက်အတန်ကြားရဘက်အချံကိုလိုက်သွားတဲ့အခါမှာတော့လမ်းမှာကြောက်တုံးကြီးများစီးကာလျက်ရှိသည့်ဖြစ်တဲ့အတွက်တလုံးပြီးလင်တလုံးကြော်လွှားရေးသွားရပါတယ်။ကျွန်တော်ရဲ့တငယ်ချင်းမှာတွင်းထဲသို့ကျနေခြင်းဖြစ်ပြီးတော့ပြန်တက်ခြင်းကမတက်နိုင်ပဲစောင်းစားနေရှာခြင်းဖြစ်ပေလိမ့်မည်။မတော်တဆချိန်နာလင်နာနေလိမ့်မည်ဟုအောက်မေ့ပြီးတော့လှင်မြန်စွာပြေးသွားလျက်ဘဲကလည်းဟိထူးဆန်းပါအောင်ဟုအော်လိုက်တဲ့အခါမှာမောင်လာတင်ကြီးငါဒီရဟိတွင်းထဲကထိုကဲ့သို့ပြောတံကိုကြားရပြန်ပါတယ်ဘဲတွင်းလဲကွဘဲမလဲဒီကတွင်းဟိဒီမှာတတိထားလာနော်လိမ့်ကြမယ်ကျွန်တော်လည်းအတန်ကြားရကိုပြေးသွားပြီးတော့ကြောက်လုံးတစ်လုံးကိုကြော်လိုက်မိတာနဲ့တပြိုင်နက်ပဲမောင်ထုံးဦးပြုတ်ကျနေတဲ့တွင်းနှခံကိုချက်ချင်းယောက်သွားပါတော့တယ်တွင်းကြီးဟာ15000ခန့်ကျယ်ဝန်းပြီးတော့အတောင်30ခန့်များနဲ့တည်ဖြစ်ရာနဘေးတို့မှလည်းပုတ်ခံ၍ထားပြီးတကယ်တို့ပင်ချောမွေစွာရှိနေပါတယ်။တွင်းရဲ့အောက်နိုင်တော့ကျွန်တော်ရဲ့တငယ်ချင်းမောင်ထုံးဦးဟာကျွန်တော်ရှိရာကိုကြည့်ပြီးတော့သွားဖြည့်ပြုံးပြနေပါတယ်။၎င်းအချင်းရာကိုကြည့်ရှုခြင်းဖြင့်ထိုသူဟာမိမျှလောက်တတ်တည်ကောင်းတဲ့သူတစ်ယောက်ဖြစ်ကြောင်းကိုကျွန်တော်ခံမှန်းမိပါတယ်။ကျွန်တော်တို့ရောက်နေကြတွေ့နေကြတိုင်းပြည်လည်းမဟုတ်။နှက်လှစွာတဲ့တွင်းထဲကိုကြာနေတဲ့အတွက်ကယ်ဆယ်မိလူလာပါလေအောင်မလားဟုမျှော်လင့်ပွေရာမရှိတဲ့အခြေအနေဖြစ်နေတာတော့မှကျွန်တော်ကိုမြင်တာနဲ့တပြိုင်နက်ပြုံးနိုင်ရေနိုင်ခြင်းမှာအာဃာယောက်ျားအာဃာတတိပင်ဖြစ်ပါတယ်ကျွန်တော်မှာတော့တငယ်ချင်းကိုတွေ့တာနဲ့တပြိုင်နက်မိမျှလောက်ဝန်းတာတာကိုထုတ်ဖော်ရင်မပြောနိုင်အောင်ဖြစ်ရပါတယ်အောင်လှတင်ရေးဟိုကြောင်ညာကိုမင်းတွေ့ရင်လိုက်လာလိမ့်မယ်လို့ငါထင်ပြီးသားပဲဒါနဲ့နေစမ်းပါဦးမောင်ထုံးရဲ့နားသွားသေးလားမနာပါဘူးအကောင်းကြီးပါပဲမတက်နိုင်တာတစ်ခုလောက်ပဲရှိတာဒီအတွက်တော့မင်းမပူနဲ့ကားကဲမယ်စားစရာဘာများပါလဲပြစ်ချလိုက်စမ်းပါဦးဒီအခါမှာကျွန်တော်ဟာလူလူမဲမဲဆောင်လာခဲ့တယ်ငါတစ်တာတပူကိုဖောက်ဆရာနဲ့တကွာပြစ်ချလိုက်တဲ့အခါမှာတငယ်ချင်းလဲကောက်ယူပြီးတော့ငြိမ်ရှက်စွာစားတော့ပါတယ်ရေငတ်တယ်ရေဘူးမပါဘူးလားကွာရေဘူးတော့ပါတယ်ဘယ်လိုလုပ်ပြီးရောက်အောင်ပေးမလဲကိစ္စမရှိဘူးမင်းကရေဘူးဖွင့်ပြီးတော့နည်းနည်းချင်းငှက်ချငါကအောက်ကလက်ခုပ်နဲ့ခံပြီးတောက်မယ်ကျွန်တော်လည်းပြောသည့်အတိုင်းရေဘူးမှရေကိုငှဲ့ချပေးတဲ့အခါမှာမောင်ထုံးဦးဟာလက်ခုပ်နဲ့ခံပြီးတောက်တဲ့အတွက်ရေအားလုံးမရောက်တော့လဲရေဘူးမှရေကုန်တဲ့အခါမှာတော့မောင်ထုံးဦးရေငက်ပြေုံလောက်တော့ရှိပါတယ်။ကျွန်တော်လည်းမောင်ထုံးဦးကိုတွင်းထဲသို့မိခဲ့သို့ရောက်ကြောင်းကိုမေးမြန်းလို့လှပေးမယ်လဲအချင်းနှီးအချင်းကုန်မခံလို့တဲ့အတွက်မမေးသေးပဲနဲ့မိခဲ့သို့ကဲတင်ရမိကိုသာစဉ်းစားနေမိပါတယ်။၎င်းနောက်မှာကျွန်တော်ဆောင်ယူလာခဲ့တဲ့ကျိုးကိုသတိရတဲ့အတွက်ထိုကျိုးကိုပြန်ယူအမ်းဟုအကြံဖြစ်ပေမဲ့လဲအသွားအပြန်ခရီးမှာအနည်းဆုံး6နာရီကျော်9နာရီခန့်ကြာပြီဖြစ်တဲ့အတွက်ကြောင့်မလို့ဒီလောက်ကြာကြာစောင့်နိုင်ပါမလားဘာစောင့်ရမှာတော့မောင်လှတင်ရဲ့ငါကြိုးသွားယူအောင်မယ်မင်းစောင့်နေအောင်စောင့်နိုင်တယ်မလားသွားတာသွားပါကိစ္စမရှိပါဘူးထို့နောက်မှာကျွန်တော်လည်းတငယ်ချင်းကိုထားခဲ့ပြီးတော့ကြိုးယူရန်အတွက်ထွက်လာခဲ့တဲ့အခါမှာပေ20ခန့်ရောက်တဲ့အချိန်မှာပြန်လာတဲ့အခါအလွဲတကူမြင်ရန်အတွက်ကြောက်တုံးများကိုစုပုံပြီးတော့ထားခဲ့ပါတယ်တခင်ကတက်လာခဲ့တဲ့နေရာကိုပြန်လဲရှာဖွေပြီးတော့တွေ့တာနဲ့တပြိုင်နက်ပဲပင်လယ်ကမ်းခြေကိုရောက်အောင်ဆင်းလာခဲ့ရပါတယ်။အောက်ဆုံးသို့ရောက်ခန့်ဒီမှာတော့ခြေချော်ရေးကြပေမဲ့လည်းတစုံတစ်ခုထိခိုက်နာကျင်ခြင်းမရှိတဲ့အတွက်ကံကောင်းသည့်အဖြစ်ကိုကျေးဇူးတင်ပြီးတဲ့နောက်မှာလင်းမြန်စွာပဲရှောက်လာခဲ့ပြီးလမ်းခီးမှာရေငတ်ချင်းကပြင်းပြစွာဖြစ်ပေါ်လာခဲ့ပါတယ်။ကျွန်တော်ဆောင်ယူခဲ့တဲ့ရေဘူးဟာကုန်ခန်းခဲ့ပြီဖြစ်ပါတယ်။သို့တော်လည်းရေငတ်သူတို့ဟာရေမတော့ရစေကမူရေချိုးရရင်တက်တာတက်ကြောင်ကိုတတိယပြီးတော့ပင်လယ်ထဲကိုဆင်းပြီးတော့မျက်နှာရောဥကောင်းပါရေထဲကိုနှိပ်၍ချိုးပါတယ်ထို့သို့ပြုနေစဉ်မှာရေအနှဲငယ်ဟာကျွန်တော်ရဲ့ပါးစပ်အတွင်းကိုဝင်သွားတဲ့အတွက်
ပင်လယ်ရေဖြစ်ပေမဲ့လည်းရေငန်မဟုတ်ပဲရေကြိုဖြစ်နေကြောင်းကိုသိရှိရပြီးဝမ်းမြောက်စွာနဲ့ပင်ရေများကိုလက်ခုပ်နဲ့ခတ်ယူပြီးဝါအောင်တောက်သုံးပါတယ်။၎င်းတော့မှာမောင်ထွန်းဦးနဲ့တွေ့တဲ့အခါမှာရေပေးရန်အတွက်ရေဘူးကိုလည်းရေပြည့်အောင်ထည့်လာခဲ့ပါတယ်။ကျွန်တော်ဟာရေဘူးကိုလွယ်ပြီးတော့ရှောက်လာခဲ့တဲ့အခါမှာရခင်ကတွေ့မြင်ရတဲ့မျက်နှာကြီးကိုစိတ်ထဲကတွေးမိပြန်တဲ့အတွက်ကြောက်ရွံ့တုန်လှုပ်ခြင်းဖြစ်လာပြီးတော့ကြောက်စိတ်ကိုပျောက်ွယ်စေခြင်းအတွက်တေးသချင်းများကိုဟစ်အော်၍တီဆူမိပါတယ်။အလွန်စိတ်ငြိမ်ပြီးတော့ကြောက်မက်ဖွယ်ကောင်းလာတဲ့အရာမှာကို့အတန်ကိုကိုကြားရခြင်းကပင်ကြောက်ရွံ့ခြင်းအတန်ငယ်ပြေပျောက်တတ်ကြောင်းကိုကြုံဘူးသူတို့သိရှိကြမိဖြစ်ပါတယ်။ကျွန်တော်လည်းကြောက်ဆောင်များကိုအတော်တန်မှတ်မိသည်ဖြစ်တဲ့အတွက်ကျိုးထားခဲ့တဲ့နေရာနဲ့နီးနေပြီးဟူစိတ်အားထက်သန်စွာရှောက်လာတဲ့အခါမှာလက်ဝဲဘက်မှာရှိတဲ့ကြောက်ဆောင်၌ခရမ်းရောင်ရှိတဲ့အဝိုင်းတစ်ခုကိုရုတ်တရက်မြင်လိုက်ရသဖြင့်ခရမ်းရောင်ဆံဝန်းဟာတပေကန့်အဝန်းရှိရာမှာ6ပေကန့်အရှည်ရှိသည့်တိုင်အောင်တဖြည်းဖြည်းနဲ့ကြီး၍လာခဲ့ပြီးတော့သူ့အတော့တွင်းမှာဂျင်းတလုံးကိုမှုတ်အောင်မှွေထားတဲ့အတန်လိုမျိုးတဝီဝီမြည်တဲ့အတန်ကိုလည်းကြားရပါတယ်။6ပေကန့်အရှည်ရှိလာတဲ့အခါမှာ၎င်းအဝိုင်းဟာပို၍ကြီးလာခြင်းမရှိတော့ဘဲနဲ့ထိုအရွယ်အတိုင်းပဲတည်နေပြီးတော့တဝီဝီမီလျက်ပြင်ရှိနေရမှာကျွန်တော်လဲဆက်လက်၍မသွားပဲရက်ဆိုင်ပြီးတော့ကြည့်နေမိပါတယ်ထို့အချိန်မှာပဲ၎င်းအဝိုင်းဟာတဖြည်းဖြည်းတင်းငယ်သွားပြီးတော့နောက်ဆုံးမှာတော့လုံးဝပျောက်ွယ်သွားပါတော့တယ်ထို့အကြောင်းကိုကျွန်တော်ဟာနောက်အခါမှာသိရှိရပြီမဲ့လဲယခုအခါမှာတော့မိခဲ့သူအကြောင်းကြောင့်ဖြစ်ပေါ်လာသည်ကိုမတွေးတောနိုင်ပဲရှိနေခဲ့ပါတယ်၎င်းတော့မှာကျွန်တော်လဲဆက်လက်၍ရှောက်သွားပြီးတော့ပစ္စည်းများထားခဲ့တဲ့နေရာကိုဆက်ရောက်လာခဲ့ပါတယ်ပစ္စည်းများဟာကျွန်တော်ထားခဲ့တဲ့အတိုင်းပဲခြေရလက်ရမပြတ်ရှိနေပြီးတော့ကျွန်တော်လဲကျိုးကွင်နဲ့ရိတ်ခါအနေငယ်ကိုယူပြီးနားနေခြင်းမပြုဘဲနဲ့တဖန်ပြန်၍လျှောက်လာခဲ့ပါတယ်။ခန်းအောင်ဆဝိုင်းကိုတွေ့မြင်ရနေရာကိုရောက်တဲ့အခါမှာကျွန်တော်လဲကြောက်ဆောင်ကိုဆိုင်ငေးပြီးတော့အတန်ကြာအောင်ကြည့်နေပေမဲ့လည်းမိခဲ့သူသောဆဝိုင်းမျိုးကမှမတွေ့ရမမြင်ရတော့ဘူး။ထို့အရမှာအထက်တွင်ဖော်ပြခဲ့တဲ့အတိုင်းနေဝင်ခြင်းနေထွက်ခြင်းဟူ၍လည်းမရှိပဲပြာနှန်းနှန်းရှိတဲ့အလင်းရောင်ကိုသာအစင်မပြတ်ထွန်းလင်းလျက်ရှိနေတာကိုတွေ့ရပါတယ်။ကျွန်တော်ရဲ့နာရီဟာပြောင်းပြန်ဖြစ်၍နေပေမဲ့လည်းဆက်ကတော့သွားလျက်ပင်ရှိနေသေးတဲ့အတွက်ခံမှန်းကြီးအဖြစ်ပြောရရင်အသွားအပြန်ခရီးမှာ6နာရီခန့်မြောက်ကြာခဲ့ပြီဖြစ်ပါတယ်။၎င်းနောက်မှာအတန်ငယ်ဆက်လက်၍သွားပြန်တဲ့အခါမှာတော့ကြောက်ဆောင်ကိုကြော်တက်ရမယ်ဖြစ်တဲ့နေရာကိုပြန်၍ရောက်လာခဲ့ပါတယ်။ကျွန်တော်လည်းကြောက်ဆွန်းများကိုတွေ့၍ရှေးနီးအတူပင်ပြန်၍တက်ပါတယ်။ယခုဒီချိန်မှာတော့ခရီးပန်းလာသည်ဖြစ်တဲ့အတွက်ရှေးကထက်ပို၍ပင်ပန်းကြီးစွာတက်ရပါတယ်။အပေါ်ကိုရောက်တဲ့အခါမှာကြောက်လုံးများစုပုံထားခဲ့ရဖြစ်တဲ့အရက်ကိုမျှော်ကြည့်လိုက်တဲ့အခါမှာတော့မိသည့်ကြောက်လုံးကိုမှမမြင်ရတော့ဘူး။ငါလမ်းမလာလိမ့်ပြီဟုအောက်မိတဲ့အတွက်ထိတ်လန့်စွာနှင်းပဲမောင်ထုံးဦးဟုခေါ်လိုက်တဲ့အခါမှာမောင်လှတင်ဟုအတန်တက်တက်ကလေးခေါ်တန်ကိုရှင်းနီအတိုင်းကြားရပြန်ပါတယ်။ကျွန်တော်လည်းအတန်ကြားရကိုတဖြည်းဖြည်းလျှောက်လာပြီးတော့ကြောက်လုံးများစုပုံထားတဲ့နေရာကိုရောက်တဲ့အခါမှာတော့ကျွန်တော်စုပုံခဲ့တဲ့ကြောက်လုံးတွေကိုတချက်ထဲလက်ဖြစ်ဖြဲ၍ပြစ်လိုက်ပြီးတကယ်သူဖျူဖျဲနဲ့ပြန့်ကျဲလျက်ရှိနေပြီးတော့အောက်ဆုံးမြေကြီးပေါ်၌လက်နှင့်မြေကြီးထိတွေ့ထားသည့်တံတန်ဖြင့်မြေအနှဲငယ်ပွန်းလျက်ရှိတာကိုတွေ့မြင်ရပါတယ်။၎င်းနောက်မှာအနီးကိုရောက်တဲ့အခါမှာတိတ်ဆိတ်လျက်ရှိနေတာကိုတွေ့ရတဲ့အတွက်ကျွန်တော်ရဲ့ရင်ထဲမှာတဒိမ့်ဒိမ့်မိတဲ့အတန်ကိုပင်ကြားနေရပါတယ်။တွင်းနှခန့်ကိုရောက်တဲ့အခါမှာတော့မောင်ထွန်းဦးဟာမြေပေါ်မှာထိုင်ပြီးတော့ဒူးနှစ်ဖက်ကိုလက်နှင့်ဖက်ပြီးတော့ဒူးပေါ်မေးတင်လျက်ရှိနေရမှာကျွန်တော်ကခေါ်လိုက်တဲ့အခါမှာပြုံးရွှင်တဲ့မျက်နှာနဲ့မောကြည့်လာတာကိုတွေ့ရတဲ့အခါမှာပဲစိုးရိမ်စိတ်များဟာပျောက်ကွယ်သွားရပါတော့တယ်။မောလုံးလို့တငယ်ချင်းကြီး9မိနစ်လောက်နားပြရစီအောင်ပြီးရင်တော့ဆွဲတင်ပါမယ်။ကျိုးရောပါခဲ့ရဲ့လား။အေးပါပါတယ်ကွ။၎င်းတော့မှကျွန်တော်လဲ9မိနစ်ခန့်နားပြီးတော့အမောပြေတာနဲ့တပြိုင်နက်ပဲကျိုးတစကိုကြောင်လုံးတစ်လုံးမှချီပြီးတော့ကျိုးခွေကိုအောက်ကိုပစ်ချလိုက်ပါတယ်။၎င်းကျိုးဟာလက်မဝက်ခန့်မြလုံးပတ်ရှိတော်လဲမနီလာလျှော်ကျိုးဖြစ်တဲ့အတွက်အလွန်တရာခိုင်ခန့်လှသည်ဖြစ်ပြီးအောက်ကိုချလိုက်တဲ့အခါမှာတော့မိယုံမျှမကပဲပေအနှဲငယ်ပင်ပူလျက်ရှိနေတာကိုတွေ့ရပါတယ်။မောင်ထုံးဦးဟာခွန်အားနှဲပါလျက်ရှိနေတဲ့အတွက်ကြောင့်မိသည့်နီးနှင်းမျှကျိုးမှဆွဲ၍အပေါ်သို့တက်ရန်မတက်နိုင်အောင်ဖြစ်နေတဲ့အတွက်ကျွန်တော်ဆွဲတင်မှသာလျှင်ရောက်နိုင်ဖို့ရှိပါတော့တယ်။ကျွန်တော်ကတော့ဘားကစားခြင်းဒံပယ်ကစားခြင်းများမှစ၍ခွန်အားနဲ့ပတ်သက်တဲ့ကစားနည်းအမျိုးမျိုးတို့ကိုလေ့ကျင့်တဲ့လူတစ်ယောက်ဖြစ်တဲ့အတွက်မောင်ထုံးဦးညံကောင်းတလောက်ကျွန်တော်ကခွန်အားကောင်းလာပါလေ။ထို့ကြောင့်လည်းကျွန်တော်တို့နှစ်ယောက်မှာပို၍တင့်မြတ်ကြဟန်လက္ခဏာရှိပါတယ်။ကျိုးစားတဲ့ကြောင်ချပီးပြီးနောက်အဖျား၌ကွင်းလုပ်ပြီးတော့မောင်ထုံးဦးကိုကျိုးကွင်းမှာခြေရှုလျက်မတက်ရက်၍လိုက်စီတဲ့အခါမှာကျွန်တော်ကတော့တွင်းနှခန့်မှာအလျားမှောက်ပြီးတော့ကျိုးကိုတလှမ်းပြီးတလှမ်းဆွဲတင်ရပါတယ်။ထို့အလို့ဟာအလွန်တရာပင်ပန်းလှတဲ့အလို့ဖြစ်ပြီးတော့
ကျွန်တော်ကဲ့သို့ခွန်အားရှိသူတယောက်သာမဟုတ်ရင်ဘယ်နည်းနဲ့မှအထမြောက်အောင်ဆောင်ရွက်နိုင်မှာမဟုတ်ပေ။နောက်ဆုံးမှာတော့မောင်ထုံးဦးရဲ့ဦးကောင်ဟာတွင်းပေါ်ကိုပေါ်ထွက်လာပြီးတော့ကျွန်တော်လည်းသူ့ရဲ့နှစ်ဖက်ကိုဆွဲကင်လဲပြီးကျိုးကိုလှုပ်လိုက်ပြီးအပေါ်ကိုရောက်အောင်တခါတည်းဆွဲတင်လိုက်ရပါတယ်။အင်္ဂလိပ်လူမျိုးဖြစ်ခဲ့ပါကကျွန်တော်တို့ဟာတယောက်ကိုတယောက်ဖက်ရမ်းပြီးနှုတ်ဆက်ကြမိဖြစ်ပေမဲ့လည်းကျွန်တော်တို့မြန်မာလူမျိုးများမှာဝမ်းသာတဲ့အထိတ်မှတ်ကိုချင်းချင်းရှာရှာပေါ်ပြယူထုံးစံမရှိသည့်ဖြစ်၍တယောက်ရဲ့မျက်နှာကိုတယောက်ကစစ်စစ်ကြည့်ုံမှကြည့်ပြီးတော့စကားပြောရန်မတတ်နိုင်တဲ့အတွက်မြေပေါ်မှာထိုင်ပြီးတော့အမောဖြေနေကြရပါတယ်။ 10 မိနစ်ခန့်နားမိတဲ့အခါမှာတော့မောင်ထုံးဦးကဘယ်နဲ့လဲအမောပြေပြီလားခကြီးရောသွားနိုင်ပါမလားထိုကဲ့သို့မေးလာတဲ့အခါမှာမင်းသွားရင်ငါလိုက်နိုင်တာပေါ့ထိုတို့ပြန်ပြောပြီးကျွန်တော်တို့လည်းထိုင်ရမှထကြပါတယ်ထိုအခါမှစပြီးကျွန်တော်ဟာစဉ်းစားခြင်းအလုပ်ကိုမောင်ထုံးဦးလက်ကိုလွှဲအပ်လိုက်ပြီးတော့ထုံးစံအတိုင်းပဲမောင်ထုံးဦးရဲ့နောက်လိုက်တသက်အဖြစ်နှင်သာအသက်တာခံပြီးတော့လိုက်လာခဲ့ပါတော့တယ်။နေစမအောင်မောင်ထုံးဦးရဲ့ဒီတွင်းထဲကိုဘယ်နဲ့ရောက်သွားတာလဲ။နေအောင်လေအခုပြောဖို့အချိန်မဟုတ်သေးဘူး။နောက်မှပြောကြတာပေါ့။အခုအလုပ်ကဒီနေရာကနေအများအဆုံးထွက်သွားကြဖို့ပဲ။ကျွန်တော်တို့ဟာကြောက်ဆောင်ပေါ်ကနေကမ်းခြေကိုရောက်အောင်ဘေးအန္တရာယ်မရှိဘဲဆင်းသွားနိုင်ကြပြီးတော့ကမ်းခြေတစ်လျှောက်သွားကြရမှာတနအီခန့်များရှောက်မိတဲ့အခါ၌ကျွန်တော်ရဲ့ဒူးတွေဟာတဆက်ဆက်တုံလာတဲ့အတွက်ကြောင့်ဆက်လက်၍မလျှောက်နိုင်ပဲရှိနေပါတယ်။ထိုအချင်းရာကိုမောင်ထုံးဦးကတွေ့မြင်တဲ့အခါမှာတော့"ကဲ၊ညောင်းနေလေနားပါတော့။မင်းဖနက်ကိုချွတ်ပြီးတော့ခြေထောက်ကိုရေးစင်ရင်ကောင်းလိမ့်မယ်"ထိုကဲ့သို့မောင်ထုံးဦးကပြောသဖြင့်ကျွန်တော်လည်းခိုင်းစီသည့်အတိုင်းလုပ်ရပါတယ်။ကျွန်တော်ရဲ့ခြေဟာရေနဲ့တွေ့တာနဲ့တစ်ပြိုင်နက်ပဲအပန်းပြေပြောက်သွားပြီးတော့မေးလိုတဲ့မေးခွန်းများကိုမေးမိပြုစင်မှစကားတခွန်းမှမပြောနိုင်ပဲမျက်စိများကမှိန်၍သွားပြီးတော့အိပ်ပျော်ခြင်းကိုရောက်ရှိရပါတယ်။စေနာရီခန့်များမလှုပ်မရှားဘဲနဲ့အိပ်ပျော်နေပြီးတဲ့အခါမှာအိယာမှနိုးထလာကြပြီးကျွန်တော်တို့စကားပြောကြလေရာမောင်ထုံးဦးက၎င်းဟာကြောင်ညာကိုတွေ့တဲ့အတွက်ကြောင့် Professor Bismarck နဲ့တွေ့ပြီးတစ်သားပေါင်အတွင်းကိုခုံဝင်ပြီးတော့ဤတိုင်းပြည်ကိုရောက်လာခြင်းဖြစ်ကြောင်းပြောပြပါတယ်။ငါတို့တော့ဒီကပြန်သွားရင်ကဘာပေါ်မှာနာမည်ကျော်ပုဂ္ဂိုလ်ကြီးတွေဖြစ်အောင်မှာဒီလောက်ထူးဆန်းတဲ့အဖြစ်အပျက်ကိုတွေ့ဖို့ကြုံမှုတဲ့လူဘယ်မှာရှိမှာလဲ။ဒါပေမဲ့ဘာဖြစ်လို့လဲ။ဩဟိုလူကြီးတွေနှောက်ရှက်มาซวยရတယ်ကွ။ဘယ်ကလူကြီးတွေလဲ။မင်းလာတော့လမ်းမှာဘာမှမတွေ့ခဲ့ဘူးလားမောင်လှတင်ရဲ့။လူတော့မတွေ့ခဲ့ဘူးမျက်နှာကြီးတခုတော့တွေ့ခဲ့တယ်။အဲ့ဒါပြောတာပေါ့ကွ။ငါလဲကမ်းခြေတစ်လျှောက်လမ်းလျှောက်ပြီးတော့လာခဲ့တာ။မောလို့ဆိုပြီးစောင့်တထဲခင်းပြီးအိတ်လိုက်တာ။အဲ့ရာနိုးတော့လူရောဆောင်ရောခုနကတွင်းတဲ့ကိုရောက်နေတော့တာပဲ။မင်းကဘလို့နီးနဲ့ရောက်သွားတာရောမပြောတတ်ဘူးလေငါပြောတဲ့အတိုင်းပဲအိပ်ပျော်နေတော့မှတယောက်ယောက်ကလူရောဆောင်ပါတဲပြီးတော့တွင်းထဲကိုသွားချထားတာဖြစ်မယ်ဘလို့တော့ကလူတယောက်လုံးကိုတဲပြီးတော့ပေ40လောက်နဲ့တဲ့တွင်းထဲကိုဒီလူမနိုးအောင်ပြစ်ချနိုင်တယ်ဆိုတော့ဟုတ်နိုင်ပါမလားဘလို့လူမျိုးမှန်မှမသိပဲမင်းလိုငါလိုလူမျိုးတော့မဟုတ်နိုင်ပါဘူးဒါနဲ့ तू ကမင်းကိုချထားပြီးဘလို့ပြန်တက်သွားတာလေသူအဖိုးကတော့ခြေတလှမ်းလှမ်းယုံနဲ့တွင်းပေါ်ရောက်နိုင်မလားမဆူနိုင်ဘူး။ဒါရီကလူပဲလားမကောင်းဆိုးဝါးလား။တရေတပတ်လား။မင်းဘလို့ထင်လဲ။မကောင်းဆိုးဝါးလည်းမဟုတ်ဘူး။တရေတပတ်လည်းဟုတ်မယ်မထင်ဘူး။ဒါပေမဲ့လူပုံသားတော့မဟုတ်ဘူး။ဒီအပြင်ပုံသားတွေဖြစ်ဖို့များတယ်လို့ငါထင်တယ်။လူပုံသားမဟုတ်ဘူးဆိုရင်အပယ်လေးပုံတည်းကဘယ်ပုံလို့ထင်လဲကွာ။ပိတ်တာပဲဖြစ်ဖြစ်အတူတကယ်ပဲဖြစ်ဖြစ်ပေါ့။တခုခုဖြစ်မယ်ထင်တာပဲ။အတူတကယ်ရီဟာလဲလူပြည်နဲ့တဆက်တည်းနေတယ်လို့ပြောကြတယ်လေတဆက်တည်းနေလို့သာငါတို့ဒီလိုတခုံလေးခုံလိုက်ရုံနဲ့ဒီရောက်ကြတာပေါ့မျက်နှာကြီးတခုမင်းတွေ့ရလားငါတွေးနေရောက်တော့မြင်ရတယ်မောင်လှတင်ရဲ့ငါကအိယာနိုးလို့လူးလဲပြီးထကြည့်တော့မောင်မင်းကြီးသားတွေးနှခမ်းမှာအလျားလိုက်မှောက်ပြီးတော့ငါ့ကိုငုံကြည့်နေတာကြီးလိုက်တဲ့မျက်လုံးကြီးတွေကွာမျက်နှာကြီးကလည်းကြီးပါရဲ့ဒါပေမဲ့မျက်နှာနဲ့အဆမတန်အောင်မျက်လုံးကြီးတွေကပူကြီးတယ်ကွငါတို့ကိုသူတို့တွေအခုစောင့်ပြီးကြည့်ချင်ကြည့်နေမှာပေါ့နော်ဒါပေါ့ဘယ်သူပြောနိုင်မလဲမင်းနဲ့ငါနဲ့အနားမှာတော့သူတို့ရှိချင်ရှိနေမှာဒါဖြင့်ဘာကြောင့်ငါတို့ကအခုမမြင်ရတာလဲမောင်ထုံးကြီးရဲ့ဩသူတို့ကပြမှသူကမြင်ရမှာပေါ့ကြောက်စရာကောင်းလှပါတယ်ကွာမြန်မြန်ပြန်ကြပါစို့ပြန်မှပဲဖြစ်မယ်။ဘာကြောင့်လဲဆိုတော့ရိတ်ခါကလည်းများများဆဆမပါဘူး။နောက်တစ်ခါလာရင်ရိတ်ခါများများယူခဲ့ရမယ်။အောင်မယ်။နောက်တစ်ခါလာအောင်မယ်လို့မင်းကစိတ်ကူးသေးတာလားမောင်ထုံးကြီးရဲ့။ဟာစိတ်ကူးတာပေါ့ကွာ။ဒီခါမှကျွန်တော်ဟာမိသူ့မှပြန်ပြီးမပြောပြင်မယ်လေ။
နောက်တစ်ခေါက်အတွက်ကူမူကျွန်တော်ကိုယ်တိုင်မလာယုံမျှမကပဲတက်နိုင်ခဲ့လင်တော့မောင်ထွန်းဦးကိုလည်းမသွားစေဘူးစိတ်ထဲကဆုံးဖြတ်ထားပါတယ်၎င်းနောက်မှာကျွန်တော်ကဒီပုံသားတွေဟာငါတို့အပေါ်မှာဘလို့များစိတ်သဘောထားတယ်လို့မြင်ထင်လဲငါတို့ငငယ်တုန်းကပဇင်းကလေးတွေလိပ်ပြာကလေးတွေကိုဘလို့သဘောထားလဲဩထူးဆန်းရင်ထူးဆန်းတဲ့အလျောက်ကြည့်ဖို့ပေါ့အေးသူတို့လည်းငါတို့လိုပဲငါတို့ကိုပဇင်းတွေလိပ်ပြာတွေလို့သဘောထားဟန်တူတယ်ဒါကြောင့်ငါ့ကိုတွင်းထဲမှာလှောင်ထားတာဖြစ်မယ်။အလိုရှိတဲ့အခါမှာထုတ်ပြီးတော့ကြည့်ရင်ကြည့်မယ်။တက်ရှင်တက်မယ်။ဦးထုတ်ပြီးတော့စားကျင်လဲစားမယ်။ဘသူသိနိုင်မလဲကွာ။တော်ပါတော့ကွာ။ကဲသွားကြပါစို့။ကျွန်တော်တို့ဟာလူပုံမှာထွက်လာတဲ့နေရာကိုရောက်အောင်ဆက်လက်၍သွားကြတဲ့အခါမှာခြေလှမ်းတိုင်းလှမ်းတိုင်းမှာတစုံတယောက်သောသူဟာကျွန်တော်ရဲ့နောက်မှာပခုံးကိုကင်ဆွဲလိုက်လိမ့်မည်ဟုစိတ်ကထင်မှတ်ပြီးတော့ကြောက်ရွံ့နေမိပါတယ်။ခရမ်းရောင်ရှိတဲ့အလင်းပိုင်းကိုမြင်ခဲ့ရတဲ့နေရာကိုရောက်တဲ့အခါမှာကျွန်တော်ကမောင်ထုံးဦးအားထိုအကြောင်းကိုပြောပြပေးမိလေ။သေးရမှကြီးလာပြီးကြီးရမှတဖန်ပြန်၍ငယ်သွားကြောင်းကိုမပြောမိပေ။အကယ်၍ပြောခဲ့မိလင်တော့မောင်ထုံးဦးဟာကျွန်တော်ထက်ဉာဏ်ရှိသူတယောက်ဖြစ်တဲ့အတွက်ကျွန်တော်တို့ကြုံရမယ့်ဒုက္ခမျိုးမှလွတ်ကင်းအောင်ဧကံမုတ်ချကြံစည်နိုင်ပြီးပုဂ္ဂိုလ်တူဦးပဲဖြစ်ပါတယ်။လူပုံမှာထွက်လာခဲ့ကြတဲ့ကြောက်ဆောင်ကိုဆက်ရောက်တဲ့အခါမှာတော့စားနဲ့ရိတ်ခါများနဲ့တကွာကျွန်တော်တို့ပြစ်သွင်းလိုက်တဲ့ဘောလုံးကလေးများဟာရခင်ကအတိုင်းခြေရလက်ရမပြတ်ရှိနေတာကိုတွေ့ကြရပါတယ်။မောင်ထုံးဦးဟာအနှဲငယ်ရမျှစိတ်အားငယ်ဟန်လက္ခဏာမရှိဘဲနဲ့ဘောလုံးများကိုပင်ကောက်ယူပြီးတော့ကလေးသဖွယ်မြှောက်ပြေး၍ကစားနေသည်ကိုတွေ့ရတဲ့အတွက်ကျွန်တော်ဟာအတော်အတန်ထိတ်လန့်ခြင်းပြေခဲ့ရပါတယ်။ကျွန်တော်တို့လည်းကြောက်ဆောင်ပေါ်မှာထိုင်ပြီးတော့အမောပန်းဖြေလျက်ပင်လူပုံကိုပြန်ရန်လမ်းကြောင်းကိုတိုင်ပင်ဆွေးနွေးစဉ်မှာပဲမောင်ထုံးဦးဟာကျွန်တော်ရဲ့ပခုံးကိုရုတ်တရက်ကင်ဆွဲပြီးတော့ကြည်စံဟေဟိုမှာကြည်စံဟူထိတ်လန့်တကြားနှင့်ပြော၍လက်ညှိုးညွှန်ပြပါတော့တယ်ကျွန်တော်လည်းလက်ညှိုးညွှန်ပြရာအရက်ကိုမျှော်ကြည့်လိုက်တဲ့အခါမှာနှစ်ဖာလုံးခန့်ဝေးသောနေရာ၌မျက်နှာကြီးနှစ်ခုကိုတွေ့မြင်ရပါတော့တယ်ထိုမျက်နှာကြီးများဟာကျွန်တော်တို့ကြည့်နေတဲ့အတွင်းမှာပဲအဖြစ်အမျိုးမျိုးကိုပြောင်းလဲလျက်ရှိပြီးတော့ပါးစပ်တို့မှလည်းနှခမ်းဟူ၍မပါရှိပေနောက်ဆုံး၌မှီးမှိန်၍ပျောက်ကွယ်သွားကြပြန်ပါတယ်ကျွန်တော်တို့ဟာအဝေးရက်ကပေါ်လာတဲ့မျက်နှာကြီးတွေကွယ်ပျောက်သွားပြီးတဲ့နောက်မှာတယောက်ရဲ့မျက်နှာကိုတယောက်ကြည့်ပြီးတော့တောင်မြောက်လေးပါးကိုလည်းစူးစမ်းလေ့လာကြည့်ကြပြန်ရကျွန်တော်တို့အနီးမှာရှိတဲ့ကြောက်ဆောင်အတွင်မှာမျက်လုံးကြီးနှလုံးပေါ်ထွက်လာပြီး6တောင်ပုံသဏ္ဍာန်ရှိတဲ့မျက်နှာကြီးတစ်ခုဟာကြောက်ဆောင်အတွင်မှာထင်ရှားစွာပေါ်ထွက်လာတာကိုတွေ့မြင်ကြရပြန်ပါတယ်။၎င်းမျက်နှာကြီးဟာကြောက်ဆောင်နဲ့တည်းတကြားမဟုတ်ပဲကြောက်ဆောင်အတွင်မှာတသားတည်းရှိနေပြီးတကယ်သူဖြစ်ပါတယ်။နီးကတိကလည်းတကြောင်အလွန်အမင်းထိတ်လန့်ခြင်းဖြစ်သွားပြီးတော့တယောက်ရဲ့လက်ကိုတယောက်ကန်ပြီးစိုက်ငေးပြီးကြည့်နေကြပါတယ်။၎င်းနောက်မှာတော့ထိုမျက်နှာကြီးဟာလည်းရှင်းနေသူကွယ်ပြောက်ရည်သွားပြန်လေရမှာကျွန်တော်လဲထိုင်နေရမှာရုတ်တရက်ထပြီးမောင်ထုံးဦးရဲ့လက်ကိုဆွဲပြီးတော့ပြေးမိပြေးရပြေးသွားပါတော့တယ်သို့တော်လဲတဖက်နိုင်ကပင်လေပင်မျှသာရှိနေတဲ့အတွက်ကြောင့်ဆက်လက်၍ပြေးရမတက်နိုင်ပဲမြေပေါ်မှာဒူးထောက်ပြီးမျက်နှာကိုလက်ဝါးဖြင့်အုပ်ထားမိပါတယ်ဒီအခါမှာမောင်ထုံးဦးဟာကျွန်တော်ကိုဆွဲထုပြီးတော့မကြောက်ပါနဲ့တကယ်ချင်းရဲ့ငါတယောက်လုံးရှိနေသေးတာပဲထိုကဲ့သို့ချော့မော့အားပေးတော့မှာပဲကျွန်တော်ဟာစိတ်ပန်းလူပန်းဖြစ်ပြီးတော့မောင်ထုံးဦးရဲ့ပေါင်ကိုပဲခေါင်းအုံးလျက်မြေပေါ်မှာအိပ်ပျော်သွားပြန်ပါတယ်။ကျွန်တော်တို့နှစ်ယောက်ဟာအိယာမှာတပြိုင်တည်းနိုးလာကြပြီးတော့တယောက်လက်ကိုတယောက်ကင်ပြီးတော့တယောက်မျက်နှာတယောက်ငေးကြည့်နေကြပြန်ပါတယ်။ဒီအချိန်မှာဝေးလံတဲ့အရာမှာလူအမြောက်များခြေလှမ်း၍လာကြတဲ့အတန်များကိုတဝုံဝုံမြည်လျက်ကြားရပါတယ်။ဒီတခါလူတွေစုပြီးအများကြီးလာကြကုန်ပြီထင်တယ်။မြန်မြန်ပြေးမှပဲ။ဟုတ်တယ်ဟေးသူတို့မရောက်ခင်လူပုံရောက်အောင်တို့ကပြေးမှဖြစ်မယ်။ကဲဒါဖြင့်ငါတို့အရင်ပရိုဖက်ဆာဘစ်စမတ်အခန်းကနေခုံထွက်တုန်းကရောက်လာတဲ့နေရာကိုသွားကြစို့။ဟောဒီနေရာနဲ့တူတယ်။ကြောက်စွန်းနှစ်ခုကြာပဲငါမှတ်မိတယ်။ဟုတ်လောက်တယ်ငါလည်းမှတ်မိတယ်။ဒါနဲ့နေပါအောင်ကွ။ဒီနေရာဟုတ်မဟုတ်ဘူးတော့ငါစုံစမ်းကြည့်အောင်မယ်။မင်းကဘလို့စုံစမ်းမလို့လဲမောင်ထုံးရဲ့။ဘောလုံးနေပစ်ထည့်ကြည့်တာပေါ့ကွာ။ဘောလုံးပျောက်သွားရင်တော့ဒီနေရာဟုတ်လို့ပေါ့။ဟာဟုတ်တယ်ဟဲ့ဒါဆိုပြည့်ကြည့်စမ်း။၎င်းနောက်မှာမောင်ထုံးဦးဟာဘောလုံးကိုကောက်ယူပြီးတော့ကျွန်တော်တို့အလျားမှောက်ကြတဲ့နေရာမှာရက်ပြီးပင်လေပင်ကိုကြောခိုင်းပြီးတော့ကြောက်ဆောင်ဘက်ကိုပြစ်သွင်းလိုက်ပါတယ်။ဘောလုံးများဟာမောင်ထုံးဦးရဲ့လက်မှာပြစ်လိုက်တဲ့အခါမှာတချိန်တည်းထွက်သွားပြီးတော့အတန်ငယ်ရောက်တဲ့အခါမှာတော့လေထဲမှာအနှဲငယ်မျှအချိန်ကြာအောင်ရက်တက်နေပြီးကွယ်ပြောက်ရေသွားပါတော့တယ်။ဟုတ်ပြီဟဲ့ဒီနေရာပဲ။ကဲခုံကြစို့ဘယ်သူရင်ခုံမလဲ။ခေါင်းပန်းလှန်ကြတာပေါ့။ဒီအခါမှာမောင်ထုံးဦးဟာအင်ဂျီအိမ်မှာပတ်စံတပြားကိုထုတ်ပြီးတော့လက်မပေါ်မှာတင်၍ကျွန်တော်ကိုခေါင်းလာပန်းလာမေးပါတော့တယ်။ထိုအချိန်မှာရခင်ကကြားရတဲ့ခြေတံကြီးတွေဟာလည်းနီးတစ်ထက်နီးလာတဲ့လက္ခဏာနဲ့ကျဲသည်ထက်ကျဲလာကြပါတယ်။ကျွန်တ
ကျွန်တော်ကခေါင်းဟုပြောလိုက်ပြီးနောက်မောင်ထုံးဦးဟာပတ်စံကိုလေးထဲကိုမြှောက်လိုက်တဲ့အခါမှာကြောက်ဆောင်ပေါ်ကိုပြန်၍ကျလာတဲ့အချိန်ပန်းပတ်မှလန်၍ကျနေသည်ကိုတွေ့ရတဲ့အတွက်မောင်ထုံးဦးက"ကဲဒါဖြင့်ငါအရင်ခုံမယ်"မောင်ထုံးဦးလည်းကျွန်တော်မှောက်လျက်ကျတဲ့နေရာမှာရုတ်တရက်မခုံသေးပဲအရှိကိုမျှော့ကြည့်နေပါတယ်။၎င်းခုံဝင်ရမယ့်နေရာဟာကြောက်ဆုံးတစ်ဖက်မှာရှိတဲ့လဟာပြင်အတွင်းကိုဖြစ်တဲ့အတွက်အကယ်၍လူပြည်သူသွားတဲ့တကားကိုမတွေ့ပဲချော်ကျသွားခဲ့ပါမူ။ပေ60ခန်းမြားနဲ့တဲ့ကြောက်သေးကိုကြပြီးအယိုးတချာအသားတချာဖြစ်မိဖြစ်တဲ့အတွက်အလှင်စလူဆောင်ရွက်ရန်လိုတဲ့ကိစ္စမျိုးတော့မဟုတ်ပေ။ဘို့တော့လေထူအတော်တွင်း၌ခြေတံများဟာရခင်ကထက်ပင်နီးတီတန်နီးကက်လာတာကိုကြားနေရပါတယ်။မောင်ထုံးဦးဟာထိုနေရာမှာရက်ပြီးအနောက်ကို4-5-6လမ်းမြအရှိန်ယူဖို့ဆုတ်လိုက်ပြီးတဟုန်လေးပြေးလာပြီးနောက်ကြောက်ဆွမလဟာပြင်ကိုခက်မြင့်မြင့်မှန်းပြီးတော့ခုံလိုက်ပါတော့တယ်။မောင်ထုံးဦးရဲ့ခြေဟာကြောက်ဆွမခွာလိုက်တာနဲ့တပြိုင်တည်းပဲကျွန်တော်မှာတော့အသက်ပင်မရှူရဲပဲဆိုင်ငေးလျက်ရှိနေပါတယ်။မောင်ထုံးဦးလည်းတစုံတရာကိုကင်ဖန်းသည့်အနေနဲ့လေထဲမှာလက်နှစ်ဆုပ်ပြီးကင်ဖန်းပြီးကမှရုတ်တရက်ခြေချော်ကျသွားသည့်အနေဖြင့်ပက်လက်လှန်ကပြုတ်ကျသွားပါတော့တယ်။ကျွန်တော်မှာလည်းမကြည့်ဝန်းသည့်ဖြစ်တဲ့အတွက်မျက်စိကိုမှိတ်ထားလိုက်ရပါတယ်။ထို့သောမကြည့်ပါတော့လေပေ60မြားမြင့်တဲ့အရင်မှာအောက်ကိုလူတစ်ယောက်ကျသွားတဲ့အတန်ကိုမကြားဘဲနဲ့တော့မနေနိုင်အောင်ဖြစ်ရပါတယ်။ကျွန်တော်လည်းမောင်ထုံးဦးရဲ့ကိုကိုကြောက်ဆောင်နေနဲ့ရိုက်တဲ့အတန်ကြားရပြီးနောက်ထိုတရက်လုံးတိတ်ဆိတ်ငြိမ်သက်လျက်ရှိနေပါတယ်။အတန်ငယ်ကြားတဲ့အခါမှာတော့ကျွန်တော်လည်းစိတ်အားတင်းပြီးတော့ကြောက်ဆောင်ကြောက်ဆုံးတို့သွားပြီးအောက်ကိုငုံကြည့်လိုက်တဲ့အခါမှာတော့ကိုကိုရဲ့ကလေးနှင်စုပုံလျက်ရှိနေတဲ့မောင်ထုံးဦးရဲ့ရုပ်အလောင်းကိုတွေ့မြင်ရပါတယ်။ကျွန်တော်ရဲ့စိတ်ထဲမှာမိမျှလောက်ယူကျုံမရဖြစ်ရသည်မှာထုတ်ဖော်ပြောပြရင်မရနိုင်အောင်ပင်ဖြစ်ရပါတယ်။ကျွန်တော်လည်းကြောက်ဆုံးမှထိုင်ပြီးတော့လက်ပေါ်ကိုမေးတင်ပြီးစိတ်အပြည့်ကြီးပြက်ကရှိနေစဉ်မှာရခင်ကခြေတံကြီးများဟာတာရွေ့ပင်နီးကပ်လာတဲ့အတွက်ဥကောင်းကိုမော့ကြည့်မိတဲ့အခါမှာတော့ကျွန်တော်ရဲ့ရှေ့တက်တက်မှာခရမ်းရောင်အလင်းဝိုင်းကလေးတစ်ခုကိုမြင်ရပါတယ်။ထို့အခါမှာတော့ကျွန်တော်ဟာရခင်ကနှစ်မိုင်ခန့်မှာမြင်ခဲ့ပူတဲ့အလင်းဝိုင်းကိုသတိရပြီးတော့စိတ်ကူးတစ်မျိုးပေါ်ပေါက်လာခဲ့ပါတယ်။စင်စစ်တော့လူပြည်မှာလျှက်စစ်တက်အားပေးလိုက်တဲ့အခါမှာဤဘုံမှာလည်းလျှက်စစ်တက်ဖြင့်ဆက်သွယ်လျက်ရှိပြီဖြစ်တဲ့အတွက်အလင်းဝိုင်းတစ်ခုပေါ်ထွက်လာခြင်းပင်ဖြစ်ရာဤဝိုင်းမှာ Professor Bismarck ရဲ့အခန်းအတွင်းမှာလွှတ်လိုက်တဲ့အလင်းဝိုင်းဖြစ်ဟန်တူပါတယ်။ကျွန်တော်လည်းထိုအကြောင်းကိုမောင်ထုံးဦးအားပြောပြခဲ့ပါကမောင်ထုံးဦးဟာအလင်းဝိုင်းပေါ်လာသည့်တိုင်အောင်ဆောင်ဆိုင်နိုင်ပြီဖြစ်ပြီးတော့ဤကဲ့သို့မရှုမလှသေးဆုံးရမည်မဟုတ်ပေ။ဘောလုံးပြစ်သွင်းလိုက်တဲ့အခါ၌က Professor Bismarck ဟာဆန်နှိုးကာစားဖြစ်ပြီးတော့အပေါက်ချင်းချင်းများပြစ်လာစဉ်မှာထိုအပေါက်ငယ်အတွင်းကိုဘောလုံးကဝင်သွားခြင်းလက္ခဏာရှိပါတယ်။မောင်ထုံးဦးတခုလုံးခုံဝင်လိုက်တဲ့အခါမှာတော့အပေါက်ကကောင်းစွာမပွင့်သေးတဲ့အတွက်ယခုကဲ့သို့အောက်ကိုပြုတ်ကျရဟန်တူပါတယ်ပရိုဖက်ဆာ Bismarck ကိုကျွန်တော်ကဆက်ကိုအစင်နှိုးထားပါဟုအတန်တန်ဂရိတောင်းထားပါရဲ့နဲ့အစင်မနှိုးထားတဲ့အတွက်ကြောင့်မို့လို့ကျွန်တော်ရဲ့တငယ်ချင်းဟာအသက်ဆုံးရှုံးရခြင်းဖြစ်သည်ဟုကျွန်တော်မှပရိုဖက်ဆာကြီးအပေါ်မှာရန်နှိုးထားပြီးတော့၎င်းအပေါ်၌ညားစွာမကြည့်မချမ်းဖြစ်ခဲ့ပါတယ်ထိုခဏ၌အလင်းဟာကျဲသည်ထက်ကျဲလာပြီးတော့6ပေကန့်မြားကျဲဝန်းလာခဲ့ပါတယ်ယခင်ခြေတံများဟာလည်းဤနေရာနှင့်မဝေးတော့တာကိုသတိပြုမိပါတယ်။သို့ဖြစ်တဲ့အတွက်ကျွန်တော်လည်းစိတ်ပြက်လက်ပြက်ရှိနေရမှာရုတ်တရက်ထပြီးတော့ယခင်မောင်ထုံးဦးရဲ့နေရာကိုသွားပြီး၎င်းဤသူ4-5-6လမ်းမြအနောက်ကိုအရှိန်ယူပြီးတော့ကြောက်ဖက်ကိုတအားခုန်လိုက်တဲ့အခါမှာပခုံးစွန်းတစ်ဖက်နဲ့ထောက်လျက်တစ်ဖက်သူကျပါတယ်။ဒုက္ခနာ၌ကျွန်တော်ကျတဲ့နေရာမှာ Professor G Bismarck ကအပြေးရောက်ရှိလာပြီးတော့သူ့ရဲ့အတန်ကိုကြားရတဲ့အတွက်လဲရမှာလူးလဲပြီးထလိုက်ပါတယ်။Professor Bismarck ကဘာမြင်ခဲ့ရလဲပြောစမ်းပါဘာမြင်ခဲ့ရလဲသူကဲ့သို့စိတ်အားကြီးစွာဖြင့်မေးလျက်ရှိနေပါတယ်ထိုအတန်ကိုကြားရတဲ့တပြိုင်နက်ပဲကျွန်တော်ဟာတငယ်ချင်းမောင်ထုံးဦးတည်ဆုံးရခြင်းဟာထိုသူကြောင့်ဖြစ်တယ်ဆိုတဲ့အကြောင်းကိုသတိရလာပြီးတော့စိတ်ကိုချုပ်ထီးခြင်းမတတ်နိုင်ပဲနဲ့ Professor ကြီးကိုခါမှတစ်ဖက်လက်ဘင်းမှတစ်ဖက်ကင်၍မြှောက်လိုက်ပါတယ် Professor ဟာထိတ်လန့်တုန်လှုပ်တဲ့အမှုများနဲ့ရုန်းကန်အော်ဟစ်လျက်ရှိနေစင်ပါပဲကျွန်တော်လည်းခွန်အားကောင်းတဲ့သူတစ်ယောက်ဖြစ်ပြီးတိုင်းရင်အယိုးနဲ့အည်မျှတာရှိတဲ့ Professor ကြီးရဲ့ကိုယ်လေထဲမှာအရှင်ရအောင်တစ်ပတ်နှစ်ပတ်ရမ်းပြီးတဲ့နောက်ဘာရှိလဲသိချင်ခင်ဗျားကိုယ်တိုင်သွားကြည့်ပြီးတော့ထိုကဲ့သို့ပြောလျက်ယခင်တစ်သားပေါင်အတွင်းကိုအာကုန်ပြစ်သွင်းလိုက်တဲ့အခါမှာ Professor လည်းလူပြည်မှာကွယ်ပြောက်၍သွားပါတော့တယ်နောက်ပိုင်းမှာတော့ဆရာဝန်ကြီးများဟာကျွန်တော်ရဲ့သွေးကိုစမ်းသပ်ကြည့်ရှုကြပြီးတော့အယူးထောင်ကိုပို့ကြပါတော့တယ်သို့တော်လည်း၎င်းတို့ဟာကျွန်တော်ရဲ့နိုင်ရည်အကြောင်းကို၎င်းကျွန်တော်ရဲ့နှလုံးလဲဝဲပတ်မှလက်ရဘက်ကိုပြောင်းသွားသည့်အကြောင်းနဲ့ကျွန်တော်ဟာညာတန်အဖြစ်မှဘဲတန်အဖြစ်သို့ပြောင်းလဲသွားသည်လို့ကိုခြေနဲ့လောက်အောင်မပြောပြနိုင်ကြတဲ့အတွက်ကြောင့်ကျွန်တော်ကတော့မိသူကမိယူသွတ်သည်ဟုပြောဆိုစီကမူယ
လူတို့ချင်းမဟုတ်ပဲတကယ်စင်စစ်သာတွေ့မြင်ခဲ့ရတဲ့အဖြစ်အပျက်များဖြစ်ကြောင်းကိုတော့အထက်ကဖော်ပြခဲ့တဲ့သက်တည်ခံပစ္စည်းများနဲ့တကွထောက်ခံပြောပြနိုင်ပါတယ်ဒီနေ့ညမှာတင်ဆက်ပေးခဲ့တဲ့အရေးမထွက်တော့ပြီဆိုတဲ့ကန်ဝင်လျှို့ဝှက်တဲ့ဖို့ဝတ္ထုဇလံလေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအားပေးနာဆင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ